ရှာရဲ့ရှိတာရဲ့နှမျိုးပါဠိလိုကမရှိတဲ့တရားကြတော့ပြင်းညတ်ရှိတဲ့တရားကြတော့ပရမတ်ပြင်းညတ်ကမရှိတာပရမတ်ကရှိတာအဲ့ဒီအခြေခံလေးရစပြီးတော့ဒီချာလဲမှတ်ခဲ့အခုပြနေတဲ့မရှိပြင်းညတ်ရှိပရမတ်ဆိုတဲ့တရားနှစ်ပါးကိုပြတ်သားနားလည်သွားရင်ပဲမိမိရဲ့အသိဉာဏ်ပြန်ပြီးစဉ်းစားကြည့်ငါအရင်သိကြတဲ့အသိနဲ့ခုသိတာနဲ့ဘယ်လိုချမ်းသာလာသလဲဘယ်လိုထူးခြားလာသလဲဆိုတဲ့သဘောလေးအခုဒီမှာသင်တတ်တဲ့ပုဂ္ဂိုလ်များကြကြကြီးစဉ်းစားပါဝေလဲဝေပါမှာတွေးလဲတွေးတော့ဒါကစဉ်းစားမှဝေဘာမှတွေးတော့မှဒါမှလည်းဉာဏ်ကပွင့်နေတယ်ဉာဏ်ထဲမှာရှင်းလာမယ်ဒါကြောင့်ဒီဝိจิตတန်ကြီးဆိုတဲ့အနေတော့မနေပါနဲ့သင်္นานလိုက်တယ်ဆိုလို့ချင်းလိုက်ကျိုးလည်းနှောက်အောင်ပေါ့တလုံးဆိုတော့ခရီးရောက်တဲ့တရားမို့လို့ဒါကြောင့်အာဝတ္တရားနဲ့ကျူးစာပန်းစာမှတ်မှတ်သနာပါဒါတဲ့တညလာလည်းပြောမယ်တညလာလည်းပြောမယ်နဲ့သတိရမိပြီပေါ့လို့ပြောကြတယ်တခုရှိသေးသင်္นานမှာအနောက်ဖြားဘက်ကဘုရားကတော်တော်ကြီးများတယ်နေ့စဉ်နဲ့အများဆိုသူလူတွေကလည်းတိုးတယ်တဲ့ဒီတော့ပထမညနေတဲ့လူကဒုတိယညကြတော့ဒီမှာလူတွေကရောက်ပြီးတော့နေရန်ရှိနေရာကြောက်ကြတယ်အဲဒီလိုကြီးဖြစ်နေလူတွေကလည်းညာတိုင်းတိုးတယ်တိုးတဲ့လူတွေကလည်းနေရာကငကူကမရှိတော့လစ်တဲ့နေရာလက်တဲ့နေရာဝင်နေငကူနေပြီးသားလူကစိတ်ကမချမ်းသာမတရားငါဒီနေရာနေပြီးတဲ့ခဏလူတွေရောက်နေကြလူရောက်နေရန်ပေါ့တဏှာရှောင်းရှားရအဲ့လိုဖြစ်နေတယ်တဲ့ဒါနေရာထိုင်တဲ့အတွက်နည်းနည်းလေးကတိကောက်ဖြစ်နေတဲ့အတွက်ဒီပေးစကားလေးပြောကြပြပါလို့သုံးရလောက်ကြီးလာပြောသွားအဲ့ဒါသတိပေးစကားပါပဲခါတိုင်းတော့သင်္นานစဖွင့်လို့ရှိရင်နေရာထိုင်တဲ့အတွက်သုံးရလောက်သတိပေးပါနေရာထိုင်ခြင်းကိုသုံးရစီလို့ရှိရင်နေသားကြရှိကြပါစေကိုယ်နေရာကိုမြဲကြပါစေကိုယ်နေရာကိုမြဲဆိုတာသုံးရရှိပါတဲ့နောက်ပိုင်းမှာဒီနေရာမှာကိုကဒီနေ့နေတယ်နောက်ကျရင်ကိုကမအားလို့မလားရဲ့ဒီနေရာမှာဝင်းမနေပါနဲ့နေရာနဲ့ဖြစ်ပါစီဘာဖြစ်လို့သူအခိုက်တာရမလာတာနောက်တည်းလာရင်လာမှာပေါ့လာတဲ့ကသူ့နေရာအရင်လေးတွေ့ပါစီဒါကြောင့်ပျော်ဝဲရှင်ဝဲပြီးသဘောထားပါနဲ့လို့နေရာထိုင်တဲ့အတွက်ရှင်းနေကြတယ်နေရာထိုင်တဲ့အတွက်ညှင်းမှုခုံမှုဖြစ်တယ်စိတ်နှလုံးမသာမှုဖြစ်တယ်ဆိုတဲ့အလုပ်ကြီးမကောင်းပါဘူးလို့ဒါကြောင့်တရားဝဲဓမ္မတကူရခြင်းလုံးလို့သို့မဟုတ်အပေလေးပါလုံးလျာတကားပိတ်ခြင်းလုံးလို့ဘဝသန္တရာကကြည့်ခြင်းလွတ်ခြင်းလုံးလို့တကယ်တရားစစ်တရားမှန်ကြီးလူခြင်းလုံးလို့ဆိုရဲသူတော်ကောင်းစိတ်နဲ့လာကြတဲ့ပုဂ္ဂိုလ်ကြီးဖြစ်ကြတော့တရားကိုပိုင်ရနေရဖို့လို့အဓိကထားစိတ်ကောင်းသလုံးကောင်းထားပြီးတော့တယောက်သိကြီးလည်းတယောက်ခံပေါ့အငြင်းလည်းမပွားကြပါနဲ့စိတ်လည်းမချမ်းသာမရှိကြပါနဲ့လို့သိကြီးလည်းခံရပါအဲဒါကြောင့်မရှိတရားရှိတရားဆိုတဲ့သဘောလေးဟာမရှိတာကပညာရှိတာကပရမတ်မရှိပညာရှိပရမတ်ဒါမရှိပညာဆိုတဲ့တရားဟာပါဠိလိုကပညာခေါ်တာပဲဒါရဲ့ဗမာလိုပြောတော့မရှိဘူးတဲ့ဘာမှမရှိတို့ဘာမှမရှိရင်ဘာပြောကြလို့လဲဆိုတော့ဘာမှမလို့ဘာမှမရှိရင်ဘာမှပြောကြမလို့ဒါပေမဲ့လို့ဒီဘာမှမရှိတာကိုပဲရှိတယ်လို့အပလီလွယ်အယူလွယ်ဒီလိုလွယ်နေကြတော့အဲ့ဒါမရှိဘူးဆိုတဲ့အတိတ်တွေကိုပဲလေပတ်ပတ်ကြီးနားလည်အောင်ဒါသင်ရပြပြလားဒါမရှိလည်းမရှိပဲနဲ့တကယ်လည်းမရှိပဲမရှိလို့ရှိရင်ဘာပြောကြကြီးဘာပြောကြမရှိလို့ဒီတိုင်းနေပြေးကြရင်လည်းအပယ်လေးပါးတက်เสียအကြောင်းရှိဘာလို့အပိမအယူမားတွေနဲ့မှားနေကြတယ်ဘယ်လိုမှားတာတော့မရှိဘဲနဲ့ရှိတယ်လို့ယူတာတွေ
ရှိတယ်လို့သိထားတာဒီရှိတယ်လို့ဆွဲလန့်တာဒီဒါတွေကိုပြန်ပြီးတော့ပြုဖို့ဒီတော့သူလူစုတန်ခါခီးပြန်ကြည့်မယ်ဆိုလို့ရှိရင်ပြန်တွေ့ကြည့်တန်ခါမှာဘယ်လောက်ခီးရှိခဲ့တယ်လို့ကိုဖြစ်စဉ်ကိုပြန်ပြီးတော့ဆင်ခြင်ကြည့်ပါဘယ်သူမှလည်းဒီလိုလဲဆင်ခြင်လည်းမကြည့်နိုင်ပါဘူးကိုရောမြတ်ဟောသွားလို့ဒါသဘောအချင်းသိကြဒီတော့မိမိရဲ့ဖြစ်စဉ်ပြန်ပြီးတော့ကြည့်လိုက်တော့ဘဝအားဖြင့်လည်းမရေမတွက်နိုင်ဘူးလုံးတဲ့တကုံလည်းပဲသုဒ္ဓဝါဒယဟန္တာများရဲ့ဖြီယာဆိုတဲ့သုဒ္ဓဝါဒငါးပုံချမ်းထားပြီးတော့ကျန်တဲ့ပုံမှန်များလည်းမရောက်ဘူးတာလည်းမရှိပါဘူးမဖြစ်ဘူးတဲ့အဖြစ်မျိုးလည်းမရှိပါဘူးတန်ត្រာလာရဲ့ဘဝပေါင်းနဲ့စုံပြီးပုံပေါင်းနဲ့စုံခဲ့ပြီးဒါဖြင့်နှစ်ပရိသေသသင်္ချာဖြင့်ဘယ်လိုနဲ့ရှိလဲဆိုတော့ကဏ္ဍချရေတက်တဲ့ရေတက်ခြင်းကမသွားနိုင်ဘူးတဲ့တန်ត្រာအစကခဏကြောင်လာခဲ့တော့ကျင်ပြီးလာတဲ့လွန်ခဲ့ပြီးတော့တန်ត្រာပြန်ပြီးတော့ကြည့်လို့ချင်းဘယ်လောက်ရှည်ဝေးတယ်လဲဆိုရင်မပြောနိုင်ဘူးတဲ့ရေတက်လို့မကုံနဲ့ဘဝကြီးလာခဲ့ရကျင်ပြီးသားဘဝတွေလွန်ခဲ့ပြီးတော့အတိတ်ဘဝတွေပြန်စဉ်းစားရေတက်လို့မကုံရေတက်လို့မဆုံးနိုင်ဒီလိုလာခဲ့ဒီတော့ဒီဘဝကောင်းများစွာမိမိတို့ကျင်ပြီးလာခဲ့တော့ကတန်ត្រာအစတွေကလောကမှာဘုဒ္ဓဘာသာနောမခဏဆိုလိုပဲကိုရောမြတ်ဒီလေဘုရားကိုရောမြတ်ဒီလေပဲကင်္ဂဝလူတော်စုမကပွင့်တော်မူလာကြဒီလေပွင့်တော်မူလာတဲ့မြတ်စွာဘုရားကိုရောမြတ်ဒီလေဒီတော့လို့ကုံစရာအကြောင်းရှိကင်္ဂဝလူတော်စုမကလို့ဆိုတာလေလုံးနဲ့အမြမကပါဘူးတဲ့တို့တော်များတဲ့ဘုရားကိုရောမြတ်ဒီပွင့်တိုင်းပွင့်တိုင်းတို့တော့ဘုရားကိုယ်တော်မြတ်ဒီပွင့်ရသားနဲ့အခုသင်ကြားကြည့်တဲ့သတ္တဝါတွေဟာမညာပူညာလည်းမရနိဗ္ဗာန်လည်းမရောက်ဒီလိုပဲငုတ်တုံမိတ်တဲ့ကြာရင်ခဲ့ကြတန်ត្រာတဲ့ဒါပါပြီလို့ဒီကိုယ်တော်မြတ်ဒီနဲ့တို့တော့များတဲ့ကိုယ်တော်မြတ်ဒီပွင့်ရသားနဲ့တစ်ချိန်တစ်ခါမှမတွေ့လို့တွေ့လို့တွေ့မှာမတွေ့တော့မရှိပါဘူးတစ်ခါတွေ့တစ်ခါတွေ့မှာပဲကိုယ်တော်မြတ်ဒီနဲ့တစ်ချိန်တစ်ခါတွေ့ရင်တွေ့မယ်သာသနာနဲ့ဒီချိန်ဒီကကြုံရင်ကြုံမယ်မကြုံမဲတော့မနေပါဘူးဒါရဲ့ဒီလိုတို့တော့များတဲ့ဘုရားရှင်ကိုရောမြတ်ဒီပွင့်ရသားနဲ့ကျုံရသားနဲ့ဘာကြောင့်တန်ត្រာတဲ့သူလူငါလူပဲမညာပူညာနိဗ္ဗာန်ချမ်းသာကြီးမရောက်ကြပဲနဲ့တန်ត្រာတဲ့မှာငုတ်တုမေတ္တကြီးကြံရတာတော့လို့ကိုယ့်ကိုပြန်ဆန်းစစ်ကြည့်အခုပြောတဲ့မရှိတော့ပြည့်ညတ်တရားကိုရှိတယ်လို့အမှတ်တွေကလွဲအယူတွေကလွဲတယ်အသိတွေကလွဲတယ်။ဩဒါကြောင့်ငါတို့ကတန်ခါတဲ့ငုတ်တုမဲ့တဲ့ကျမ်းနေတာပဲ။အဲဒါကြောင့်တကယ်မရှိတော့ပြည့်ညတ်တရားကိုမရှိတဲ့အကြောင်းကောင်းကောင်းကြီးသိအောင်အလိမ်ကြီးကြအတိတ်ကလိမ့်နေတာလိမ့်ထားတဲ့အလိမ်ကြီးကြီးရမယ်။အဲဒါပဲဖွဲ့ကနှွဲ့ကနဲ့ဆဲကလက်ကပတ်ကဆိုသူလိုပဲဒါကိုပဲသဘောနဲ့ရှင်းသွားအောင်ဒါပြောပြဟိုရှိတရားကတော့ပရမတ္တတရားရှိတရားကတော့သူ့တရားကိုယ်နဲ့တရားသားနဲ့သရုပ်နဲ့အတိတ်ပဲနဲ့ဒါလေးတင်ပြလိုက်ရဲ့စိတ်လည်းခဲလာတာမဟုတ်ပါဘူးရှိတဲ့တရားဆိုတော့ရှိပြီးသားဖြစ်ဒီတော့ဒီမရှိပညာရှိပရမတ်ဆိုတဲ့တရားနှမျိုးနှစ်စားမှာမရှိတဲ့ပညာတရားဟာအမတအပိခေဒါကြောင့်လို့တန်ត្រာအစတွေကဓမ္မရမှားလာတဲ့အယူဒီအယူမှားကြီးကိုခုကမှယတိပြဆက်လိုက်စမ်းပါဆိုတော့ရုပ်ပြလည်းဖြတ်လို့မရရက်လို့လည်းမရဒါရီကလိန်ထားတဲ့တရားတွေတို့အပြီးမှားနေတာအမြင်မှားနေတာအယူမှားနေတာဆိုပြီးတဲ့အဲ့ဒါရုပ်တရားဆိုရင်မယုံကြည်နိုင်ဘာဖြစ်လို့သတ္တန္တရာလုံးလာတော့အစွဲနာအဲ့လိုအစွဲနာတဲ့အလုပ်ကြီးကဖြစ်ပြီးတော့ရုပ်ပြဖြစ်သွားတာမလွယ်ပါဘူးဒါကြောင့်ရုပ်ပြဖြစ်သွားတာမလွယ်လို့ရုပ်တိရုပ်တာနဲ့ကြာနာနာကြီးခွဲခြားစိတ်ကြပြီးတော့ပြောမှပြမှသင်ကြပေးမှအဲ့ဒါသဘောတည်းသိမ့်တော့ကလေးယူလို့ဒီဝရဝါဒပေါ်လာဟုတ်ကြပဲဒီတရားရှိပါရှိပဲတို့အရင်တော့ရှိတယ်မှတ်နေတာပဲနဲ့အဲ့ဒီလိုလေးပေါ်လာအဲ့လိုလေးပေါ်လာလို့ချမ်းသာလိုက်ပဲတော်လာပေါ့လူကလူရှိရတာတော်ကြီးနေရာကြပေါ့အခုမှပဲတသံဃာလုံးကအလိန်ခမ်းလာတဲ့အလိန်မိလာတဲ့
လုံးလုံးဘာမှမရှိတဲ့တရားကြီးကိုတို့ရှိတယ်ဟုတ်တယ်မှန်တယ်နဲ့ယူဆလာတဲ့အယူဝါဒတွေသိလာတဲ့အသိတရားမှားပါပဲလို့ကိုယ်စိတ်ထဲမှာကိုရှင်းရှင်းလင်းလင်းပြတ်ပြတ်နားလည်လာတော့တန်ဖိုးရှိလာပြီဘာဖြစ်လို့မှားတာကိုမှန်မသိလာပေါ့ဟုတ်ကလားမှန်ပါတယ်ဗျာအဲ့ဒီသဘောတရားကဒါမရှိပညာရှိပရမမရှိတာကပညာတရားရှိတာကပရမတရားဒီတော့ရှိတယ်ဆိုတော့ပရမတရားအသာဖယ်ထောင်းဖို့ကွာမရှိဘူးဆိုတဲ့ပညာတရားရဲ့အတိတ်ပဲလဲလဲပတ်ပတ်ပြအောင်ပြမှာပေါ့နော်မှန်ပါတယ်ဗျာမရှိတာပါတရားကွာပညာတရားပါဗျာပညာဆိုတာဗမာလိုလားပါဠိလိုပါဠိလိုပါအေးပါဠိဗမာလိုကပါခေါ်မရှိတာပါအေးမရှိလုံးလုံးမရှိနော်မှန်ပါတယ်ဗျာလုံးလုံးမရှိတကယ်မရှိအဟုတ်မရှိဘာမှမရှိဟုတ်လားမှန်ပါတယ်ဗျာအဲ့ဒါတို့မင်းညာတော့အစာပြုထားတဲ့သဘောလေးပြန်ကြည့်ပညာဆိုတာစာအနေနဲ့ပြောမယ်ဆိုတော်တော်လေးကျယ်ဝန်းဒီတော့တို့လူတွေကလည်းအမှန်တရားအနေနဲ့ခက်လိုက်ပညာကအမိနာမတွေလျှောက်ပြီးဖုံးဒီတော့တော်တော်ကြီးလည်းကြာမယ်အတိရလည်းတော်တော်လေးခက်တယ်ဒီတော့လွယ်လေးလူလေးမှတ်တာပေါ့တို့အရက်ထဲမှာလူပဇာငါးပဇာလူပဇာနတ်ပဇာဆိုသူတို့ပေါ့ကွာနော်မှန်ပါတယ်ဆရာအရရလုံးနေကြတဲ့စကလုံးအပန်တွတ်တီစကလုံးအပန်တွတ်တီမှန်မှန်လည်းပညာလို့ဒီတော့မှတ်လိုက်တော့သိကျုံမှတ်တော့မလွယ်လားဆိုလွယ်ပါဘူးပညာပဲဒါရဲ့လူစုငါလူတွေကအရက်ထဲမှာအများကြီးသုံးဆွဲနေကြတဲ့စကလုံးအပန်တွတ်တီအပြည့်ညတ်လို့ဒီလိုသိကျုံမှတ်လိုက်ပါဆိုတော့ဘာတွေလဲလို့မေးကြည့်ကိုယ်ကကိုစလုံးဘလူကြီးဘယ်ဝါကြီးမိမဖြင့်မိမယောက်ျားဖြင့်ယောက်ျားနော်မှန်ပါတယ်ဆရာလူဖြင့်လူခွေးဖြင့်ခွေးအစရှိရာဖြင့်နေနဲ့အညာသုံးမောင်ဖြူကြီးမောင်ကြီးစိတ်အစရှိရာဖြင့်ယောက်ျားပဲမိမပဲပုဂ္ဂိုလ်ပဲသရဝါပဲအိမ်ပဲကြောင်းပဲဇေယျပဲမြို့ရနိုင်ငံပဲမြစ်ပဲချောင်းပဲသမုဒ္ဒရာပဲတောတောင်ကြီးကြီးလောကနေလနက္ခတရအပြာပြာပေါ့အဲ့ဒီဘုံလောကကြီးတစ်ခုလုံးအဲ့ဒါနေ့စဉ်နဲ့ညမှုံးဆွနေတဲ့စလုံးတွေပဲဒီစလုံးတွေကပါဇက်ကထွက်တဲ့အပန်ထွက်တည်တယ်အဲ့တော့ရအမှန်ကတော့တစ်ခုအောင်ရှိလုံးနိုင်နော်မှန်ပါရဲ့ဆရာအဲ့လိုကြတော့သင်္ဍအခုမှကျုံနေဝယ်လိုက်တဲ့လူကြတော့အဲ့ဒါခါထောင်အောင်ပြည့်နေကြဘယ်နဲ့လူရှိလို့လူခေါ်နေတာယောက်ျားရှိလို့ယောက်ျားခေါ်တာမိန်းမရှိလို့မိန်းမခေါ်တာတဲ့ဒီတရားတွေဘယ်နဲ့မရှိဘူးလို့ပဲဟုတ်နိုင်ပါမလားလို့ဖြစ်တယ်သူ့လားဖြစ်တော့ပါရဲ့ဖြစ်တယ်ဒီတရားဒီအမိနာမစပ်ပြီးတော့တို့လောကအနေအားဖြင့်လူပဇာငါးပဇာလူပဇာနတ်ပဇာဆိုလိုပဲခေါ်သမုတ်ထားတဲ့အလုပ်တွေမှန်ရဒါတွေကသမုဒ္ဒိပညာခေါ်ကိုပဲနော်မှန်ပါရဲ့ဆရာသမုတ်ထားတဲ့တရားတွေတဲ့ဒါကလည်းတခါလာကြတဲ့ပြစ္ဆာအနေအားဖြင့်ဒါပဲသမုဒ္ဒိပစ္ဆာလို့ဒီလိုခေါ်တယ်ဒီမရှိတဲ့ပညာအတိတ်ရရတာလေးတခုဆောင်ပြကြစို့ဟုတ်လားမှန်ပါရဲ့ဆရာဒိဋ္ဌိလေးတခုဆောင်ပြကြစို့ကလေးပြောင်မွေးလာကလေးပြောင်မွေးလာတော့သူကတော့ကလေးကတော်တော်လေးဝါဖြူရှိဖြူရှိတော့မိဘတစ်ပါးကဝါနဲ့မွေးဖွားလာလို့10မျိုး9မျိုးလောက်ကြာရင်ပဲအမိဘနှစ်ပါးကတော်တော်ကောင်းဖိုးရဖွားရတော်တော်ကောင်းဒီကမိကြီးမိတွေးရတော်တော်ကောင်းပေါ့ကွယ်ကလေးကဒီကမျက်နှာခါရနဲ့တူရဲ့တဲဝတော်တော်ဝါကြီးလှရရင်လည်းဒီကလေးကတဲလှတော်တော်ကိုလှခါရင်ကလေးနဲ့မတူရဲ့ဒီတော့ဝါရမြင်တော့လည်းပဲအခုနပြောတဲ့ဖိုးရဖွားရမိကြီးမိတွေးမိဘအခိုက်တဲ့ပုဂ္ဂိုလ်များကဒီအချိန်ကစပြီးတော့ပါဇက်ကအမိတက်လိုက်တယ်လှကြတော့မောင်လှဟုတ်မှန်ပါရဲ့ဆရာဒီကလေးကနာမည်ပြီးလေအမေလှရဲကွယ်မောင်လှဝါကြတော့ဒီကလေးတဲဝါကြီးမောင်ဝမပြီးလိုက်ဘူးပြီးလိုက်ပါလားမောင်လှလို့ပြီးလိုက်မောင်ဝလို့ပြီးလိုက်တဲ့အတိတ်အားဖြင့်ပြီးလိုက်တဲ့ဒီကလေးကတော့ဘာမှပြီးမသိပါဘူးသာဒီသူ့မောင်ဝလည်းမသိမောင်လှလည်းမသိဘာမှဘာပြောမှမသိဒီကလေးကမွေးလာချင်းလာလာရွယ်တော့ဒီဘာမှမသိကြဘူးဟုတ်လားမှန်ပါရဲ့ဆရာဒီလိုနဲ့နေတော့တော်တော်လေးနည်းနည်းလေးရွယ်ကြည့်လာတော့မိဘနှစ်ပါးကဒီမိကြီးမိတွေဘိုးဘွားများကပေးထားတဲ့အညီလေးကိုပဲအညီတက်တက်ပြီးတော့မောင်ဝမောင်နှနဲ့ခေါ်ရဲမောင်နှဘယ်လိုရဲ့မောင်ဝဘယ်လိုရဲ့နဲ့
ဒီလိုပြောပါဆိုပါများတော့ကလေးကမှတ်မောင်ဝခေါ်ငါခေါ်တာကျွန်တော်ကမှန်ပါရဲ့ဆရာမောင်ဝလို့ပြောတာငါပြောတာကလေးကတကယ်သိလာလားကွာသိလာပါသိလာတော့ဘယ်နဲ့သိလာလဲဆိုတော့မောင်ဝဆိုတာငါပဲတခြားလူမဟုတ်ငါပဲမောင်ဝဆိုတာငါပြောတာငါနာမည်ငါခေါ်တာမောင်ဝဆိုတာငါပဲလို့စိတ်ထဲဆွဲဆိုတော့ဒီယုံကြည်တာလည်းရကြတယ်နောက်ဒီရကြတယ်ကြီးလာတဲ့ခါကျတော့မောင်ဝဆိုတာငါလို့သူတို့သူဆွဲလာမဆွဲလာဘူးလားဆွဲလာပါကြီးလာလေအဆွဲနာလေကြီးလာလေအဆွဲနာနော်မှန်ပါရဲ့ဆရာကျွန်တော်တော့တော်ကြီးလာတော့လူညနေတဲ့ကြားထဲမှာမောင်ဝရှိသလားဆိုရင်ရှိပါတယ်ခင်ဗျဘယ်လိုကတော့လူရပါဘောနော်မှန်ပါရဲ့ဆရာမောင်ဝရှိသလားဆိုရှိပါတယ်ခင်ဗျဘယ်လိုတော့ကျွန်တော်ပါပဲပြောဘူးလားပြောပါလားဆရာသူ့ကိုသူမောင်ဝမှမလို့ဘူးလားမှန်နေပါရဲ့ဆရာမောင်ဝဆိုတာတကယ်ရှိရဲ့လို့သူကိုယ်တိုင်ချပြနာပဲမှတ်တတ်ရမောင်ဝဆိုတာကျွန်တော်ပါပဲလို့မောင်ဝရှိတယ်ရှိပါတယ်မောင်ဝဟုတ်ကြလားဟုတ်ပါတယ်ဘယ်လိုတော့ကကျွန်တော်ပါပဲခင်ဗျဟုတ်ကဲ့မှန်ပါရဲ့ဆရာလေဒီတန်သူ့ကိုသူမောင်ဝလို့တကယ်မှတ်ဘူးလားမှတ်ပါတယ်ဆရာတကယ်မယုံကြည်ဘူးလားယုံကြည်ပါတယ်ဆရာမောင်ဝဆိုတာငါပဲနဲ့ဆွဲလန်းသွားတဲ့အဆွဲဟုတ်ကဲ့မှန်ပါတယ်ဆရာဒီတော့မောင်ဝစိတ်ထဲမှာမောင်ဝဒီတကယ်ရှိတဲ့တရားကြီးပဲလို့ပြောမှတ်ဘူးလားမှတ်နေပါတယ်ဆရာမောင်ဝတကယ်ရှိတာပဲဘယ်လူလဲဆိုငါပဲဒါရဲ့မောင်ဝအကောင်ထဲလားအကောင်ထဲပေါ့အတုံးလုံးအခဲပေါ့ဝိတုပစ္စည်းတစ်ခုပေါ့ဘာဖြစ်လို့ငါလူတယောက်ပဲငါယောက်ျားပဲမောင်ဝဆိုတာငါပေါ့အကောင်ထဲပုဂ္ဂလကတ္တအတ္တဇီဝအနေအားဖြင့်ပုဂ္ဂိုလ်သရဝဟူသောအနေအားဖြင့်အကောင်ထဲဟူသောအနေအားဖြင့်အထီတရားသဏ္ဍာန်အနေအားဖြင့်မောင်ဝရှိတယ်လို့သူစိတ်ထဲဆွဲလားဆွဲပါရဲ့ဆရာဘယ်တိအောင်ဆွဲပြေးတဲ့အချိန်တိအောင်ဆွဲနော်မှန်ပါရဲ့ဆရာအဲ့ဒါပြေးသွားလို့ဒီမောင်ဝအဆွဲဟိုဘက်လိုက်ပြင်လိုက်ပြီးနော်မှန်ပါရဲ့ဆရာဒီဘဝချင်းကလူတွေလည်းပဲဘယ်နဲ့ဖြစ်လာလဲဆိုတော့အဲ့ဒီငယ်ရင်တောင်ကြီးကလေးကစပြီးတော့မောင်ဝလို့အမိပေးတဲ့ချိန်ကစမောင်ဝနဲ့သူပါဇက်ကငါပါဇက်ကအထက်တပဲခေါ်ကြတယ်သူကခေါ်ငါခေါ်နဲ့မောင်ဝကြီးမောင်ဝနဲ့ခေါ်မောင်ဝလည်းငါခေါ်တယ်ငါဟုတ်တယ်ဘဝချင်းကလူများလည်းမောင်ဝဆိုတော့လူပေါ့မေးကြည့်ရတဲ့မှာမောင်ဝဆိုတာရှိလားရှိတယ်တကယ်ရှိကြလားရှိပါတယ်ပြိဿာပဲဘယ်ဝသားပဲဖေးမှန်ဒီလေးရဲ့ဘေးကလူများလည်းမောင်ကတကယ်ရှိတယ်မှတ်ဘူးလားမှတ်ပါတယ်ဆရာအားလုံးပဲတကယ်ရှိတယ်မှတ်ဟုတ်လားမှန်ပါတယ်ဆရာဒါရဲ့မောင်ကရှိမရှိစစ်တမ်းထုတ်ကြစို့နော်မှန်ပါတယ်ဆရာမောင်ကဒီချာမတ်တရပြီးတော့မောင်ကကိုယ်တိုင်မေးသားဒီဘောင်ကမဲမောင်ကဆိုတာမဲလားဟုတ်ပါတယ်ခင်ဗျာမောင်ကဆိုတာတကယ်ရှိတယ်ရှိတာပေါ့ကျွန်တော်ပါပဲရှိပါတယ်အေးဒါတကယ်ရှိငါမေးစမ်းကြတယ်သူကောင်းကြိုင်ပြီးတော့မေးမောင်ဝဆိုတာနေတာမောင်ကဒါခေါ်သလားကောင်းကြိုင်ပြီးပဲပြောရှိပါလေပြောပါဆရာဟောသူကောင်းကြိုင်ပြီးတာလေမောင်ဝဆိုတာဒါလားလို့ကြိုင်ပြီးတော့မောင်ကလည်းပြောကောင်းလို့ပြောပါဆရာမောင်ဘုံတော့မဟုတ်ပါဘူးဆရာဟုတ်ကဲ့မှန်ပါတယ်ဆရာခွေးမသာသူတော်မျက်စိလက်တဲ့ဖြစ်ဟမ်မောင်ကသူကရှင်းနေလိုက်ခြင်းနေတာတော့မောင်ဝဆိုတာဒီတော့ကဒါလားလို့ဒါခေါ်မောင်ဝခေါ်သလားလို့ခေါင်းတိုင်ပြီးတော့သူကလည်းပြောမဟုတ်ဘူးလို့ပြောပါဆရာမဟုတ်ဘူးတဲ့မှန်ပါတယ်အဲဒါဘာလို့ခေါင်းလို့ပြောပါဟောဒါခေါင်းတယ်မှန်ပါတယ်ဆရာနော်မှန်ပါတယ်ဆရာနောက်တစ်ခါလက်ကင်ပြီးတယ်ဒါရင်ကွာမောင်ဝဆိုတာဒါခေါ်တာလားလို့ဒီလိုမျိုးမဟုတ်ဘူးလို့ပြောပါဒါဘာတော့လက်လို့ပြောပါဆရာဩနောက်တစ်ခါကြောကန်ပြီးမေးတယ်ဒါရင်နေတော့မှကွာမောင်ဝဆိုတာဒါလားလို့ပြီးတော့ဘယ်ပြောမဟုတ်ဘူးလို့ပြောပါဆရာနှုတ်ဒါဘာခေါ်တာတော့ပြောလို့ပြောပါဆရာနောက်တော့စီကိုင်းပြီးတယ်ဒါရင်ကောင်းပါကွာမင်းမောင်ဝမေးလို့မရဒါနဲ့ဒါကမောင်ဝလားလို့ပြီးတော့ဘယ်မဟုတ်ဘူးလို့ပြောပါနှုတ်ဒါဘာခေါ်တော့စီလို့ပြောပါဆရာဒါတကူလုံးကုန်းမပေါ့ကွာမှန်ပါတယ်ဆရာအစိပ်ပိုင်းကုန်းပေါ့ကုန်းပါဆရာကောင်းရဲ့လက်ကကိုယ်ချီရပေါ့မှန်ပါတယ်ဆရာအေးပြင်စင်ကတကယ်ငါတို့ကုန်းသွားပြီကောင်းရဲ့လက်နဲ့ပဲချီနေပဲကိုယ်ရနော်မှန်ပါတယ်ဆရာသေချာပြီးတော့မောင်ကစစ်ပြီးတော့မောင်ကရှိတယ်မရှိအောင်ဆရာမောင်ပြန့်နေပြီလေပြန့်နေပါဘူးဆရာသူတော့မောင်ကသူ့ကိုသူမောင်ကလို့ပြောဆိုပြောလားပြောပါလေဆရာမောင်ဟုတ်သလားဆိုဟုတ်တယ်ပြောလေဆိုပြောပါလေပြောတယ်မောင်ကရှိသလားဆိုတော့ရှိတယ်ပေါ့မှန်ပါတယ်ဆရာအခုသေချာစစ်တယ်တခုချင်းရှောင်ပြီးတော့
မောင်ကရှားမရဘူးပေါ့ မရပါဘူးဗျာ ဘာလို့ရှားရ မရှိပါမရှိပါနဲ့ဗျာ ဩမောင်ကမရှိလို့လား မှန်ပါလေဗျာ တကယ်ရှိပေါ့ တကယ်မရှိပါဘူးဗျာ တကယ်မရှိလို့တကယ်ရှားရတာပေါ့ မှန်ပါလေဗျာ တကယ်ရှိရင်တော့ တကယ်ရှားရ တကယ်ရှိရင်တကယ်ရှားရမယ်လား မှန်ပါလေဗျာ အခုလုံးလုံးတကယ်မရှိတော့တကယ်ကိုရှားမရဘူးပေါ့ မရပါဘူးဗျာ သူ့အင်္ဂါအစိပ်ပဲနဲ့သူ့နာမပညာနဲ့တတ်တာဒါကောင်းတယ်ဒါကလက်ဒါကိုးတယ်ဒါချီးတယ်ဒါမျက်လုံးမျက်ခုံးတယ်ဒါမဟုတ်လား မှန်ပါလေဗျာ ဒါနဲ့သေချာအင်္ဂါအစိပ်ပဲနဲ့ရှောက်ရှားကြည့်တော့မောင်ကမရှိဘူးပေါ့ မရှိပါဘူးဗျာ အေးမောင်ကမရှိသေချာတက်ကြည့်တာမောင်ဝဟာဘယ်ကစပြီးတော့ဖြစ်လာတဲ့တရားလေနော် မှန်ပါလေဗျာ မောင်ဝဆိုတဲ့တရားဟာဘယ်ကစဖြစ်တဲ့တရားလဲသူဖိုးဤဖွားဤကစပြီးကြီးခေါ်လိုက်ရင်ခဏရကငါကြီးမောင်ဝလို့အမိပေးနေတယ်ကွယ်မောင်ဝလို့ခေါ်စီအမိတက်လိုက်ဟုတ်လား မှန်ပါလေဗျာ အဲ့ဒီအမိတက်လိုက်တဲ့အချိန်အတိုင်းမောင်ကဘယ်မှာဖြစ်လဲ ကိုမမီးဖြစ်ပါလား ဟောရဒုက္ခမှာကြီးရတယ်အခုမောင်ဝဆိုတော့အမှန်ဖြစ်လာတာဘယ်မီးဖြစ်တာတော့ဘယ်ဖြစ်လာတာတော့ ဒါကလည်းလည်းမီးဖြစ်တာ ဩဘယ်ကဖြစ်လာလဲလား မှန်ပါလေဗျာ စပထမမဲ့တယ်သူခိုးရည်ကဖြစ်တယ်လား မှန်ပါလေဗျာ သူခိုးရည်ကမောင်ဝလို့အမှန်ဖြစ်နော် မှန်ပါလေဗျာ သူခိုးရည်ကမီးဖြစ်တာပေါ့ မှန်ပါလေဗျာ ဘယ်ကတော့ဖြစ်တယ်မှန်တယ်ပေါ့ မှန်ပါလေဗျာ သူခိုးရည်ကမောင်ဝလို့အပြီးတက်လိုက်တော့မောင်ဝကလေးကိုညာမောင်ဝလို့သူကပေါ်သလား မပေါ်ပါဘူးဗျာ တွန်းတက်သလား မကတ်ပါဘူးဗျာ တွန်းထိသလား မဖြစ်ပါဘူးဗျာ တွန်းအရာချင်းသလား မထင်ပါဘူးဗျာ ပိန်သွားသလား မပိန်ပါဘူးဗျာ ဟောင်းလာသလား မဟောင်းပါဘူးဗျာ ဘာဘူးရော ဘာမှမဖြစ်ပါဘူး ဘုန်းတော်ဘာမှမဖြစ်ရော မဖြစ်ပါဘူးဗျာ ဒါနဲ့ဒီမောင်ကဘယ်မှာဖြစ်တာလဲ ဒါကအမှန်ကမှမင်းဖြစ်တာဗျာ သူခိုးရည်ကမှဖြစ်တာလား မှန်ပါလေဗျာ သူခိုးရည်ကမောင်ဝဆိုတဲ့အမှန်တည်းဘယ်လိုဟုတ်လား မှန်ပါလေဗျာ ခလေးကတော့ဘာဖြစ်ရော မဖြစ်ပါဘူးဗျာ အေးဒါနာမပညာခေါ်နော် မှန်ပါလေဗျာ အမိတက်လိုက်တာတဲ့နာမပညာပြေးချကြည့်အောင်တကယ်ရှားပြီးတော့မောင်မရှိဖြစ် မရှိပါဘူးဗျာ အကျေတန်ပြီးမောင်ဝတကယ်လို့တော့ရှိရတရားမှန်ရင်ပြေးချကြည့်ပါကွာသမာဓိတဲ့ကောင်တာချက်ချက်စဉ်းစားတော့ဒီမရှိတဲ့ပညာတရားကိုမရှိမှပြတ်ပြတ်လာလာတကယ်ကိုယ်ကိုယ်ရင်အပြင်နားလေတော့တရားဓမ္မမှန်ပြီလို့ဒီလိုမှတ်တာပါတရားဓမ္မတော့သူအမှန်ရတော့အမှန်သိရပြီပေါ့လို့အဲ့ဒီမှတ်ဒီကသူကန္နာလေးနဲ့ဒီခွဲတဲ့တလုံးချင်းပြင်ပြီးမယ်လွယ်တယ်လို့မှတ်ကြပါနဲ့မလွယ်ဘူးလဲသံဃာထဲမှာငုတ်တုမေတ္တိဖြစ်နေကြတာနော်ခုနကတော့ကင်းကဝါလူလက်ရင်ကပွင့်တော်မူကြတယ်မြတ်စွာဘုရားကိုရဏတိတခုမပြည့်တခုပြည့်ကြမှာတသာကနာတိတသာကနာတိမှာပေါ့အတွေ့ဘယ်ဖြစ်အောင်ရှင်းနေတယ်ညံ့နေတယ်ဆိုတော့ပြည့်လုံးလုံးဘာမှမရှိတဲ့တရားဆိုတော့မရှိမှမသိကြကြဘူးလို့ဟုတ်လားကွာ မှန်ပါလေဗျာ တကယ်မရှိတဲ့တရားကိုမရှိမှသိလာရဲ့အသိမှမဟုတ်လားကွာ အသိမှန်ပါ အေးဟုတ်ပြီမရှိဘူးဆိုတာကိုမရှိမှသိရဲ့အသိမှန်ပါ යි အခုတော့ဘယ်နဲ့ဖြစ်နေရောမရှိတဲ့တရားဘယ်နဲ့ဖြစ်ဘယ်နဲ့ဖြစ် အသိမှားရဖြစ်နေ ဘယ်နဲ့ဒီမှာဒါဒီရအောင်တာငါပြောတော့ဒီဘာမှမဟုတ်ဘူးရအောင်မရှိတဲ့တရားကိုဘုဒ္ဓကဘယ်နဲ့ဖြစ်နေတော့ ရှိတဲ့တရားတွေသိနေတယ် ရှိတဲ့တရားတွေရှင်းနေတယ်လား မှန်ပါလေဗျာ ဒါမှားတယ်ကြာ မှားနေပါလေဗျာ ကောင်းပြီတကယ်မရှိတဲ့တရားကိုမရှိမှလုံးလုံးသိကြရင်မမှန်ဘူးလားကွာ မှားရပါလေ အသိမှန်မဟုတ်ဘူးလား မှန်ပါလေဗျာ အေးအဲ့ဒီတော့အသိမှန်စာရီပါပြီလေဖပေါင်းလည်းများလာပြီပြောလာဆိုတာကြားပေါင်းလည်းများလာပြီဟိုအသိဉာဏ်ထဲမှာဘယ်နှလုံးကြလာကြလဲပြန်ပြေးကြည့်ခေါ်လို့မလားမလိုပါဘူးဒီလိုကြည့်ရကြနေတာပါပဲသိကြည့်တဲ့ဒီလူငါကြည့်တဲ့ဒီလူပါပဲဒါတော့လူကိုလုပ်ပြီးတော့ကျွမ်းပြီးတော့ဝါပြီးနော် မှန်ပါလေဗျာ လူတက်လုပ်ပြီးဒေတာပြန်မပြန်လာပါဘူးဒါတလုံးနဲ့ပြန်လာတော့ရှင်းပြီးဒါရင်ကောင်းကြအဲ့ဒီမဝမိုးလာတဲ့နောက်ဆေကိုးမြောက်မှာဖိုးဤထွန်းဤရဗဇက်ကံတွေထွက်လိုက်အလံပြည့်မောင်ဝဟုတ်လား မှန်ပါလေဗျာ အဲ့ဒီကစားရဒီတန်တယ်လေးအမိပြီးတော့တချို့တချို့တရားလုံးကမောင်ဝဒါကြခေါ်လာပြီခေါ်လာတဲ့စိတ်ထဲလည်းမှတ်မလားဘူးရှိတယ်မှတ်ဘူးလား မှတ်ပါလေဗျာ အဲ့လိုရှိတဲ့ရှင်နဲ့မှတ်လာတဲ့သဘောတရားကြီးဟာသူ့စိတ်ကရင်ဆိုင်ဆိုတဲ့အနေအချင်းမောင်ဝကိုယ်တိုင်စာပြီးတော့မေးတော့မောင်ဝရှားရသေးရဲ့လား မရပါဘူးဗျာ မောင်ဝကိုရှားရနော် မှန်ပါလေဗျာ ရှိကိုမရှိဘ
ဘာလို့ရှားရလဲဆိုတော့လုံးဝမရှိလို့ဟုတ်လားမှန်ပါရဲ့ကွာရှိတဲ့တရားချင်းတကယ်ရှားရမှာဟုတ်လားရမှာလားကွာရှိတဲ့တရားတော့ဘယ်တော့မှပြောင်းမသွားပါဘူးဖုံးကြလည်းမရပါဘူးရှိတဲ့တရားတော့တကယ်ရေးရှိနေတာပဲဆောက်ရကြလို့ရကောင်းတာမဟုတ်ပါဘူးနော်မှန်ပါရဲ့ကွာအခုတော့လုံးလုံးတကယ်မရှိတဲ့တရားဆိုတော့ဟောအခုရင်ဆိုင်ပြီးတော့ကိုယ်တိုင်အားဖြင့်တိုင်မေးလိုက်တော့ဘလုံးမှရှားရကောင်းတိုင်မေးလည်းမဝမဟုတ်ဘူးဒါကောင်းနဲ့လက်တိုင်မေးလည်းမဝမဟုတ်ဘူးဒါကလက်တဲ့ကိုယ်တိုင်ပြီးတော့ဒါမဝမဟုတ်ဘူးကိုယ်တဲ့ခြေတိုင်မေးတော့လည်းဒါမဝမဟုတ်ပါဘူးဒါချီးတဲ့ဒါကတကယ်လို့ကောင်းအောင်ခြေရအောင်တကယ်လို့ဆောက်ပြီးတော့မဝရှားရတာဘယ်နေရာရှိလဲဆိုဘယ်နေရာရှိရှိပါဘူးဒါလည်းရင်းနဲ့ခွဲပြီးတော့ကိုယ်တိုင်အသေးဆိုင်ရှားပြီးတော့မဝရှိတယ်ပြီးတော့ပြောနေလားပြောနေပါဘူးကိုယ်နဲ့ဦးနဲ့အသေးနဲ့နှလုံးနဲ့ကြောက်တတ်နဲ့ဘယ်မလို့လဲကွာမှန်ပါရဲ့ကွာပြင်ညီနာမနဲ့တက်လို့မောင်ဝကိုတကူလုံးဘယ်ကြောင်တက်ပြီးတဲ့ကိုပြောချင်ရှိပါဘူးလုံးလုံးရှားရဘာလို့ရှားရမရှိလို့ဒါနဲ့ဒီမောင်ဝဘယ်ဖြစ်တာတော့ပြီးတော့သူခိုးရတဲ့ကစဖြစ်တာဘယ်မလို့မှန်ပါရဲ့ကွာအဲ့ဒါလေးမှတ်တာပါသူခိုးရတဲ့ကစဖြစ်တာသူခိုးရတဲ့ကစဖြစ်တော့ဒီအတန်တဲ့ကလေးကသူခိုးရတဲ့ကတက်ပြီးတဲ့အတန်တဲ့ကလေးကအမှန်လေးကမောင်ဝဆိုတာလေးဟာကလေးရဲ့ကိုယ်နဲ့သွားပြီးတော့ကနေသလားထိသွားသလားပိန်သွားသလားဖောင်းသွားသလားအရာတော့သင်တော့ဘာမှကြားရသူကဒီဖြစ်နော်မှန်ပါရဲ့ကွာသူကဒီဖြစ်ဒါခေါ်လို့ရဲ့ဘာသာကြားမှာထွက်လာတဲ့အမှန်တရားပြည့်ရတရားပြောတဲ့လူရဲ့ဘာသာကြားကထွက်လာတဲ့အမှန်တရားပြည့်ရတရားနော်မှန်ပါရဲ့ကွာပြည့်ရတရားအမှန်တရားနောက်ွယ်မှာတကယ်ရှားကြည့်တော့ဘာမှမရှိတဲ့တရားဟုတ်လားမှန်ပါရဲ့ကွာအမှန်တရားနောက်ွယ်မှာတကယ်ရှားကြည့်ရင်ဘာမှမရှိတော့တရားဒီပြည့်ရတရားကြည့်ဘာမှလည်းနားလည်အောင်ဒီများပြင်ပေးတယ်နော်မှန်ပါရဲ့ကွာအစာလေးအပြင်ပြောနေတာဟုတ်ပါဘူးဒါတော့စာတော်နဲ့ကြီးပြောတယ်ရှင်းရှင်းလေးနားလဲဒီကကြီးကအပြင်တန်းပြီးမောင်ဝပြီးတကယ်စီရိုးမှန်ရင်မောင်ဝပဋိသေစီရတဲ့မောင်ဝဒီကရှိရဟုတ်လားမှန်ပါရဲ့ကွာဘယ်လိုလဲစိတ်ကြဒီကသူ့အမိဝင်းနဲ့လာပြီးတော့ပဋိသေကိုလာကြည့်လိုက်တဲ့ခဏလေးအဲ့ဒီခဏလေးကမောင်ဝဒီမှာရှိပြန်ဟုတ်ကဲ့မှန်ပါရဲ့ကွာကိုးလာလွယ်ဆဲလာပွားလူအမေမပွားခင်တုန်းကလူအမေရဲ့ဝင်းနဲ့ပဋိသေအနေနဲ့တဲအောင်ကျအခါတော့မောင်ဝရှိတာမရှိပါဘူးဘုရားမရှိဘူးမရှိပါဘူးဟောဘုရားမရှိနော်မှန်ပါရဲ့ကွာဆဲလာလုံးမရှိဘူးမရှိပါဘူးဘိုးပြီးပြီးရောမရှိပါဘူးမရှိဘူးလားမရှိပါဘူးဒါဆဲတဲ့လွန်မြောက်လာမှဒီမှာရှိတယ်မှန်ပါရဲ့ကွာအဲ့ဒါကြီးရုပ်တဲ့မောင်ဝတကယ်ရှိတယ်မှတကယ်မရှိတဲ့တရားကြီးကိုစီရင်မှရင်ပဋိသေတည်ကြတာမောင်ဝသူ့လူပဋိသေကမှာကိုပဲမောင်ဝရှိနေရတယ်နော်မှန်ပါရဲ့ကွာအမှုဝမ်းနဲ့ပဋိသေတင်းအောင်ကျင်ကားတဲ့ဘုရားဝန်ကျပြောလာဟိုတဲ့နေတာမောင်ဝဟုတ်လားကွာမှန်ပါရဲ့ကွာဟိုဗိုက်တဲ့ပဋိသေပြီးနေတာမောင်ဝကွာဘယ်လိုလဲနေရတော့ကွာအခုပြောနေလို့ရှိရလားမရှိပါဘူးကွာပြောနေလို့ရှိအောင်ကွာဘိုက်ကြည့်တော့ကြောင့်မခေါ်ရတာပါကွာနော်မှန်ပါရဲ့ကွာမောင်ဝတော့လူကပြောနေရှိရှိရလားမရှိပါဘူးကွာဘယ်ရှိမလို့ကမရှိလို့မပြောနေနေတာပေါ့ရှိပြောမှာပေါ့နော်မှန်ပါရဲ့ကွာဟေးအဲ့ဒါဒီကကြီးလက်ဆက်ကမောင်ဝဆိုတဲ့တရားဟာအမှန်ကတော့လုံးလုံးမရှိတဲ့တရားကြီးပါလားတကယ်ရှိရတာမှရင်ပဋိသေဒီရောက်ခဏကမောင်ဝပါလာရမယ်မောင်ဝရှိရမယ်ဟုတ်လားမှန်ပါရဲ့ကွာအခုတော့မောင်ဝဒီပဋိသေခန္ဓာက6လ10လလုံးလုံးမောင်ဝလုံးလုံးကြီးမရှိဘာမြင်ပြီးကအချိန်လေးနဲ့မောင်ဝလုံးလုံးကြီးမရှိဘာမြင်ပြီးတဲ့နောက်ပိုင်းရောက်တာမှ9ရက်မျိုး10ရက်မျိုး15ရက်မျိုးတလမျိုးဆိုလို့တော့ဒီအချိန်ကြတာမှဒီရဲ့သင်္ကြန်ရုပ်ဝလက္ခဏာကြည့်ပြီးတော့ဖိုးဤဖွားဤလိပလူကြီးလူကြီးတို့ကစပြီးတော့သတ်ထုတ်လိုက်တာပါပဲဝါတော့မောင်ဝခေါ်တာလှတော့မောင်လှခေါ်တာဘယ်လိုလဲမှန်ပါရဲ့ကွာအဲ့ဒါနဲ့ကြီးရင်လားမောင်ဝဝလို့မောင်ဝလုံးဝမရှိပါဘူးမရှိတဲ့အကြောင်းလေးသိတတ်ကြည့်ပါနောက်တော့မောင်ဝတော်လေးကြီးတာကျောင်းသားအရွယ်ရောက်ပညာလေးပါလေတက်ပြရလေကပြင်းတော့ကြတော့မတော်တဲ့လူချင်းပေါင်းလာတော့ပါရှိလာဆိုလူပိုက်သေးရှိနော်မှန်ပါရဲ့ကွာဘာမိုက်တော့ကိုဖဲနေရဟုတ်လားမှန်ပါရဲ့ကွာဖဲနေရလာတော့နောက်တစ်ချက်ပြင်းရတလုံးတိုးမောင်ဝရိုးရိုးမဟုတ်ခဲသမားမောင်ဝရိုးမဟုတ်လားမှန်ပါရဲ့ကွာဟုတ်လားမှန်ပါရဲ့ကွာခဲသမားမောင်ဝဟုတ်လားမှန်ပါရဲ့ကွာ
ဒီလိုမှမဟုတ်လည်းတကယ်လိန်နေမှရှိလာတဲ့အကြောင်းအထွက်လာအစီအောက်ကရှာအောင်မှာပဲဆိုအတိတ်ကတော်တော်လေးနားလို့တော့နှုတ်နှုတ်စားလေးရှိတော့ပွဲစားလှုပ်စားပွဲစားဘွားရောက်တာအမိနဲ့တက်ပွဲစားမောင်ရတော့ကြီးရနော်နာမရဲကြအမိဝါနဲ့ကပွဲစားမောင်ရရှိကြလားမရှိပါဘူးကြာပွဲစားမောင်ရရှိကြလားမရှိပါဘူးကြာရှိပါဘူးကွာနော်နာမရဲကြအပေတန်းနဲ့တကယ်ရှိတဲ့တရားတွေပါရဲ့ဖြင့်အမိဝမ်းနဲ့ကရှိနေရမှာပေါ့တဲ့ခဲမမောင်ဝတော်တော်ကောင်းပွဲစားမောင်ဝတော်တော်ကောင်းကုံတယ်မောင်ဝတော်တော်ကောင်းနော်နာမရဲကြပွဲစားမောင်ဝနဲ့နေနောက်ကြီးနေတာလည်းဥစ္စာကြီးကြီးတော်ကြီးချမ်းသာတော့ကြောင်းမှာဆောက်ကျောင်းမှာဆောက်တော့အမိကလုံးတို့တဲ့ဘဲတူကျောင်းကမောင်ဝဟောကျောင်းကမောင်ဝနော်မှန်ပါရဲ့ကြာဒီကဒီတော့လားဟုတ်လားသိုးလာတော့ဒီကျောင်းကရှိကြလားမရှိပါဘူးကြာဘိုးတော်ကရှိကြလားမရှိပါဘူးရှိပါဘူးကွာနော်မှန်ပါရဲ့ကြာကျောင်းဆောင်တယ်မကတော့ဥစ္စာကြီးပါလားတော်ကြီးဒိုးတယ်လားဘုရားရှိတယ်ဘုရားရှိတယ်တော့ဘယ်နဲ့တိုးလာကြလဲပြင်းရလားဘုရားကမောင်ဝလည်းတော့တတ်ပြီးတဲ့အမိနာမတွေလေသူတို့ဘုရားမှန်ပါရဲ့ကြာအဲ့ဒီပွဲစားမောင်ဝဖေးမမောင်ဝကျောင်းကမောင်ဝဘုရားကမောင်ဝဆိုတဲ့အမှန်တည်းရဲ့နောက်ကျမှမောင်ဝတကယ်ရှားတော့စိတ်ထိုင်ရှားကြည့်လို့ရှိရမရှိပါဘူးကြာ။ကောင်းတိုင်းလေးလည်းဒါကောင်းဟုတ်ပါဘူး။ပွဲစားမောင်ဝဟုတ်ပါဘူး။လက်ကြပြီးတော့ဒါလက်ပါပွဲစားမောင်ဝဟုတ်ပါဘူး။ကိုယ်တိုင်းလေးလည်းဟာဒါကိုပါဒါပွဲစားမောင်ဝမဟုတ်ပါဘူး။စီတိုင်းလေးလည်းဒါစီခေါ်ပါလေဒါပွဲစားမောင်ဝမဟုတ်ပါဘူး။ရှားရလေးမရအောင်ကြာ။မရဘူးတော့မရပါဘူးဒါလို့မရမရှိတော့ပါဘူးမရှိနော်မှန်ပါရဲ့ဆရာလုံးလုံးမရှိတဲ့တရားဆိုရင်ဆရာလို့ကူမရရရည်မရပါဘူးဆရာအဲ့ဒါမရှိတဲ့တရားတွေကြီးမှတ်ပါလို့နော်မှန်ပါရဲ့ဆရာဒီနေ့တိုင်းပါလေလို့ဒီကလူတော်ဒီကလက်တော်မှန်မှန်များအကုန်လုံးသုံးကြတယ်ပေါ့အကုန်လုံးချုပ်ကုန်ကြီးလူရဲ့ယောက်ျားတဲ့မိန်းမပုဂ္ဂိုလ်တဲ့ဘရဝါတဲ့တော့တဲ့တောင်းတဲ့မြို့ရနိုင်ငံနဲ့အိမ်ကျောင်းတွေရတယ်ဒီဒီတထိုးတဲ့နော်မှန်ပါရဲ့ဆရာတော့ရေနေသမုဒ္ဒရာတဲ့စက်ကြော်လာတဲ့လီလာလက်ထတာရတဲ့လောကတ္တဘာသာလောက်တာဟုတ်လားမှန်ပါရဲ့ဆရာဒါကြောင့်ပြည့်စုံတဲ့စကလုံးတွေကိုယ့်ကိုယ်ကြည့်ပါလေ။ဒါဒါကခုနကဆိုတဲ့ကြားကြည့်ပါမောင်ဝမှာမရှိသေးတယ်။ဒီကလူတကာနဲ့ကွာအားလုံးနဲ့တစ်ခုလုံးတစ်မျိုးလုံးကမောင်ဝရှိတယ်မှမောင်ဝကိုယ်တိုင်လည်းမောင်ဝရှိတယ်မှမောင်ဝတကယ်ဟုတ်တယ်မှန်နေကြပြီ။ဟုတ်လားမှတ်ပါတယ်ဆရာ။အဲဒီအမှတ်တွေအဲဒီအသီးတွေအဲဒီအယူတွေမှန်လားမှားလားဆိုတဲ့ပြောမှားနေပါလေ။မှားတယ်နော်မှန်ပါတယ်ဆရာ။မှားတဲ့အယူကြတာဘာအယူခေါ်လဲ။မိစ္ဆာတို့ကြီးဟောမိစ္ဆာတို့ကြီးနားလေနားလေကြောက်ကြမကောင်းလားကောင်းပါရဲ့ဒါနဲ့ဒုလူမျိုးကအခုလေကြောက်ရတာငါကြောက်ရတော့ကွာဘုရားတွေကကြောက်နေကဥပဒကဆိုလို့ဘုရားဘာသာယုံကြည်တဲ့လူမျိုးတွေခရမိစ္ဆာတွေကြီးပဲဆိုရင်ခံနိုင်မှာမလားမခံပါဘူးကြာမခံနိုင်နဲ့ဟုတ်တော့မဟုတ်ဘူးလားဟုတ်ပါတယ်ဟောသူလည်းဘုရားတွေကဆိုဘုရားတွေကအမှတ်ကြောက်နေကဆိုကြောက်နေကအမှတ်လို့မဟုတ်လားမှန်ပါတယ်ဆရာအေးကြောက်နေကဥဖြူဆိုလဲတကယ်ကိုယ်ကသူကဥဖြူတကယ်ရှိတယ်မှငါဥဖြူတယ်ဒုမှဟုတ်လားကွာမှန်ပါတယ်ဆရာအဲ့ဒါမိစ္ဆာအယူတဲ့ဒီအယူမဖြူစင်တဲ့ကာလပတ်လုံးမညာပူတာမရနိုင်ပါဘူးတဲ့နော်မှန်ပါတယ်ဆရာဘာဖြစ်လို့ပညာကမလွတ်သေးဘူးတဲ့ပညာကိုအဟုတ်မှတ်တဲ့ပုဂ္ဂိုလ်ကြီးခေါ်ပညာကိုလုံးလုံးဘာမှမရှိတော့ပညာတရားကြီးကိုအဟုတ်ရှိတယ်လို့မှတ်သားနေတဲ့အယူဝါဒမို့လို့အယူမှားမိစ္ဆာအယူခေါ်မဟုတ်လားမှန်ပါတယ်ဆရာဒီမဖြူဘူးခေါ်ဒီယူဖြူစင်မှရှင်းသွားမှမညာပူညာရနိုင်တယ်တဲ့ဒီကြလည်းမှတ်တာပါအဲ့ဒါဒိဋ္ဌိကိလေသာခေါ်ပါရဲ့ဒီယူဝါဒမဲ့ကိုတားထားတဲ့အန္တရာယ်ထဲမှာအကြီးဆုံးဆိုတာမှတ်တာပါမဲ့မရအောင်တားထားတဲ့အန္တရာယ်၅ပါးရှိတဲ့နေ့က၎င်းဒိဋ္ဌိအယူဆိုတဲ့အယူဟာကြောက်เสียအကောင်းဆုံးသောရန်သူအန္တရာယ်ကြီးပါပဲလို့ဒီဓမ္မဒါကြောင့်လုံးလုံးဘာမှမရှိတဲ့တရားကိုပြောကြတယ်မလို့ပြကြတယ်မလို့ဟောကြတယ်မလို့ဒါပေမဲ့လို့အဲ့ဒီလုံးလုံးမရှိတဲ့ပညာတရားကြီးကိုတို့လူတွေအကုန်လုံးတစ်ပြုံလုံးမှားကျင်နေမှားနေတယ်အမှတ်တွေမှားကျင်နေမှားနေတယ်အယူတွေမှားကျင်နေမှားနေတယ်အသိတွေမှားကျင်နေမှားနေတယ်အဲ့ဒီအယူမှားအမှန်မှားအသိမှားဆိုတဲ့အမှားတွေကိုအမှန်မြောင်ဆိုပြီးတော့မရှိဖို့မရှိကြီးလေးတွေထုတ်ပုံပြတယ်ဟုတ်ကဲ့လားမှန်ပါတယ်ဆရာ
ခါခါရပြီးအိမ်ဆုံးနေတာသဘွဲတဲ့ကလေးတိုင်းနဲ့တန်းရတဲ့အိမ်နဲ့ကြောင်းနဲ့ဇရက်တဲ့မြို့တွေရွာတဲ့နိုင်ငံနဲ့လာကြအသုံးလုံးပြီနော်မှန်ပါတယ်ဆရာဒီတိုင်းပြောတော့တိုက်တာအိမ်ကြီးတဲ့ကျိုးဆိုင်ကနာတဲ့ဝိတုပစ္စည်းတဲ့အမျိုးမျိုးပေါ့ဒါပဲကသုံးတာအများအားသုံးဒါရောရှိလားဆိုတခုမှမရှိပါဘူးတဲ့ဘာရှိအဲ့ဒီဆိုတော့သဘွဲသုံးပြီးကြည့်ပါသဘွဲရှိသလားရှိတယ်မသိတဲ့လူကတော့ရှိတာပေါ့ဘယ်မလဲဆိုသဘွဲကြီးလက်နဲ့ပုတ်ပြဒါသဘွဲပေါ့ဒါတကယ်ရှိလားဆိုတကယ်ရှိတယ်ယုံကြည်တယ်ယုံကြည်ပါရဲ့ဆရာအေးအမှန်ကတော့သဘွဲလို့စပြီးခေါ်တဲ့ပုဂ္ဂိုလ်ရဲ့ဗဇက်ကသမုတ်လိုက်တဲ့အပလန်ကျွတ်ပါနော်မှန်ပါတယ်ဆရာအဲ့ဒီသဘွဲလို့ထွက်လာတဲ့အပလန်ကျွတ်နောက်ကွယ်မှာသဘွဲရှားကြည့်သားပေးချရှားကြည့်သားတခုချင်းငါမေးတယ်အပေါ်ကခင်းထားတဲ့ပြင်ကိုပြီးတော့ဒါသဘွဲလားဆိုတော့ဘယ်နဲ့ပြောဟုတ်ဘူးလို့ပြောဘာလို့လဲလားပြင်းပါဆရာပြင်ပြောမှပြီခင်းပြင်လို့ပြောရနားလားဒါခင်းပြင်နော်မှန်ပါတယ်ဆရာဒါငါခြေတော့ကိုင်ပြီးတယ်သဘွဲတော့ကိုင်ပြီးတယ်အဲ့ဒါကသဘွဲလားလို့ဘယ်နဲ့ပြောမဟုတ်ဘူးလို့ပြောပါဘာလို့လားသဘွဲရှိတော့ပါသဘွဲရှိတော့ပါနော်မှန်ပါတယ်ဆရာဒါလည်းသဘွဲရှိတော့ဒါအောက်ကပေါင်းကန်ငါကိုင်နေမယ်ဒါသဘွဲလားလို့ပဲပြောမပြောပါဘူးဆရာဘယ်နဲ့ပြောမဟုတ်ပါဘူးဆရာဒီလိုစမှာမင်းကအာနာနဲ့ပြညာပြောဘူးလောကတော့ငါအာနာတွေကြောက်တော့ပါဒါနဲ့သဘွဲမဟုတ်ရင်ဘာလို့ဘောင်းလို့ပြောပါဘောင်းနဲ့ဒါမင်းသဘောကြရပြီလားမရပါဘူးဆရာမရဘူးတဲ့နော်မှန်ပါတယ်ဆရာသိစကြတော့ဒါနဲ့သဘွဲဆိုရဲတရားရှိတဲ့တရားလားမရှိတဲ့တရားလားမရှိတဲ့တရားပါမရှိတဲ့တရားနော်မှန်ပါတယ်ဆရာဒါပြီးတော့လူငါလူတွေကတော့တကယ်ရှိတယ်မဟုတ်ဘူးလားမှန်နေပါတယ်ဆရာတကယ်မယုံကြည်ဘူးလားယုံကြည်ပါတယ်ဆရာတကယ်မယူဘူးလားယူပါတယ်ဆရာဒီမှန်လားမှားလားမှားနေပါတယ်ဆရာမှားရဲ့ဘာယူခေါ်မာစိတ်မိစ္ဆာလေးကြီးပါသူကအင်းလေးပြောနာတယ်မိစ္ဆာနော်မှန်ပါတယ်ဆရာဒီကွာအပြည့်နဲ့သဘောရအစီအမလို့ရှိရင်ငါပြောပါမှာကွာသိချာကြီးအဲ့ဒီသဘောလို့သိသားမို့လားသိသားပါဗျာကျွန်းသားဆိုတော့နော်မှန်ပါတယ်ဗျာကျွန်းပင်ပေါက်စားတဲ့အဲ့ဒီကျွန်းပင်နဲ့ဒီသဘောပါလားမပါပါဘူးဗျာရှင်းပါမမို့လားမှန်ပါတယ်ဗျာအခုတော့ပါရလားမပါပါဘူးဗျာကျွန်းမကြီးပေါက်လာလို့ရောပါရလားမပါပါဘူးဗျာကလေးတိုင်းပါရလားမပါပါဘူးဗျာဟောသဘောရပေါက်ကလေးတိုင်းဘာမှမဟုတ်တော့မပါပါဘူးဗျာကျွန်းပင်တိုင်းပေါက်လာနော်မှန်ပါတယ်ဗျာနောက်တော့ကျွန်းပင်ကြီးလာတဲ့အခါကျလဲပြူခွဲစေလွှတ်စဉ်တဲ့လွှတ်စဉ်ပြီးတော့ပြင်ပြူဖြစ်ဟုတ်လားမှန်ပါတယ်ဗျာသူလက်မနဲ့အတိုင်းသွားနေတော့ခွဲစေရောင်းတော့လက်သမားဝဲလက်သမားဆရာဝဲလာပြီးတော့ဟောဒီအိမ်ကျတဲ့သဘောကလုတ်နော်မှန်ပါတယ်ဆရာကပေါင်းနဲ့တကချီးတဲ့တကခင်းပြင်းနဲ့ဆက်လိုက်ပြီးတော့မှအကုန်လုံးပေါင်းလိုက်ရှူလိုက်တော့ချီးရဲ့ပေါင်းရဲ့ခင်းပြင်းရဲ့သုံးခုနဲ့ဆက်လိုက်ကြရောဘာဖြစ်သဘောဖြစ်ပါဒီကြတော့သဘောနဲ့သမုတ်တယ်လားမှန်ပါတယ်ဆရာလက်သမားဆရာပါဇက်ကသမုတ်ပြလိုက်တာတဲ့သဘွဲနော်မှန်ပါတယ်ဆရာအဲသဘွဲဆိုတဲ့အမှန်တော့ဘယ်ချင်းကစဖြစ်ပစ္စည်းသုံးခုပေါင်းလာတဲ့အချင်းကစဖြစ်တာပေါ့နော်မှန်ပါတယ်ဆရာဒီငါရှိရလားမရှိပါဘူးဒီငါမရှိဟုတ်လားမှန်ပါတယ်ဆရာအဲ့အကယ်တမ်းသဘွဲဒီစီယိုမှန်လို့ရှိရင်ဘယ်ကစရှိရမလို့ကျွန်းမင်းရစရှိကျွန်းမင်းလေးပေါက်စားတဲ့သဘွဲပါလာမအောင်နော်မှန်ပါတယ်ဆရာအခုတော့ပါရလားမပါပါဘူးဆရာဒီပါနဲ့ရှိမှရှိသေးတယ်ကွာဒါသူ့ဇာငါပါဇက်ကသမုတ်လွတ်လိုက်တဲ့ပြည့်ညတ်တရားတဲ့နော်မှန်ပါတယ်ဆရာဒါပြီးတော့သဘောဥတော့အမိနာမတစ်ခုရမယ်ကျန်တော့အာရီပေါင်းရလဲဆိုတော့ခြီတော့ကဲပေါင်းရဲ့ခင်းပြင်းရဲ့သုံးလည်းပေါင်းရမို့လားပေါင်းပါတယ်အဲ့လိုပေါင်းမှအမိနာမတစ်ခုထွက်လာတာသမုကပြည့်ညတ်ကွာနော်မှန်ပါတယ်ဆရာသမုကပြည့်ညတ်ကဲအိမ်နဲ့အိမ်ရှိသလားလို့ရှိရဲ့ဒါဘလို့ရင်ဒါကျုပ်အိမ်ပေါ့တကယ်ရှိရလားရှိတာပေါ့အဲ့ဒါကျုပ်အိမ်ကြီးပေါ့စိုးလန်းနဲ့မြဲရဲယူကြတယ်မယူရကွာယူပါရဲ့ဆရာတကယ်အစိတ်ပိုင်းနဲ့ငါအလျှောက်ပေးပါမယ်အိမ်အမိုးငါတိုင်ပြီးတဲ့အိမ်ဆိုတာခမအိမ်ဆိုတာဒါခေါ်တာလေဘယ်လိုခေါ်အောင်လို့ရမှာဒါဘာလို့အမိုးလို့ပြောအမိုးနော်မှန်ပါတယ်ဆရာနောက်ဒီကထောက်ငါတိုင်ပြီးတယ်ဒါနဲ့ဒါကအိမ်လားဆိုဘယ်လိုပြောမပြောပါဘူးမပြောဘယ်လိုပြောငါပြညာဒီပါလေမဲတယ်ကွာဒါအိမ်လားလို့မေးတော့မင်းမနဲ့ပြောမလို့မဟုတ်ဘူးလို့ပြောပါဟ
ဒါပါတော့ ထုတ်လို့ပြော ဟောထုတ်တယ်နော် မှန်ပါတယ်ဆရာ နောက်တစ်ခါယောက်ျားငါကိုင်ပြီးတယ်ဒါနဲ့ဒါကအိမ်ခေါ်လိုက်တယ်ပဲရော မဟုတ်ဘူးလို့ပြောတာ ဒါပါတော့ ယောက်ျားပြော ယောက်ျားနောက်တစ်ခါတိုင်ကိုင်ပြီးတယ်ကွာဒါပြင်ဒါကိုအိမ်ခေါ်လာပြီးတော့ပဲပြော မဟုတ်ဘူးလို့ပြော ဒါပါတော့ တိုင်းလို့ပြော ဟောတိုင်ရဲ့နော် မှန်ပါတယ်ဆရာ နောက်တစ်ခါယမကငါကိုင်ပြီးတယ်ဒါပြင်ဒါအိမ်လားလို့ပြီးတော့ မဟုတ်ဘူးလို့ပြော ဒါပါတော့ ညမရမှာလို့ ဟောယမကနဲ့အခင်းကိုင်ပြီးတယ်ဒါကအိမ်လားလို့ပဲပြော မဟုတ်ဘူးလို့ပြော ဒါလည်းမဟုတ်ဘူးလား မဟုတ်ပါဘူး ဒါပါတော့ အခင်းလို့ပြော ဒါလည်းအတားကိုင်ပြီးတယ်ဒါကအိမ်လားဆိုတော့ မဟုတ်ဘူးလို့ပြော ဒါလည်းမဟုတ်ဘူးလား မဟုတ်ပါဘူး ဒါပါတော့ အကာလို့ပြော ဟောအကာဒါပြင်အိမ်ချမ်းမရဘူးတော့ မရဘူး ရှိသေးရဲ့လား မရှိပါဘူး ဟောဒါပြင်ဘာလို့အိမ်ချမ်းမရတာတော့ မရှိပါမရှိပါ ဟောအိမ်ဆိုတာမရှိဘော မရှိပါဘူး ဒါဖြစ်ရင်အမိုးတဲ့အကားတဲ့ထုတ်တဲ့ရောက်တဲ့ထုတ်ရောက်တိုင်းများတဲ့အဆင့်နဲ့အကားတဲ့ဒါတွေစုလိုက်တောင်းလိုက်တော့လက်သမားဆရာဖန်ပြီးပြလိုက်တော့သူ့ပေါင်းမိတဲ့အချိန်ကြတော့အိမ်ဟူသောအမိနာမတရုံးထွက်ဟုတ်လား ဆွဲပါတယ်ဆရာ အဲ့ဒီအပေါင်းကိုအိမ်ဟူသောနာမပညာအမိတရုံးထွက်လာတော့ဒါသမှုကပညာပါတဲ့အားလုံးပစ္စည်းတွေပေါင်းလိုက်မှအမိတစ်ခုရတယ်တဲ့ဒါမဟုတ်လား မှန်ပါတယ်ဆရာ ဒီကကြားပြီးတော့အိမ်ကြီးပေါ့နော် မရှိပါဘူး ဘယ်ရှိမလဲငကောရှိတဲ့တရားဟုတ်ပဲအကယ်တမ်းဒီအိမ်ကြီးငကောရတဲ့ရှိတဲ့တရားဖြေဦးမှရဲ့အဲ့ဒီအိမ်ဆောက်ထားတဲ့ဝါးတွေပစ်တွေပေါက်စာတွေကဝါးတဲ့ပစ်တွေပါလာအောင်နော် မှန်ပါတယ်ဆရာ အခုတော့ပါရလား မပါပါဘူးဆရာ ဘယ်ပါလို့ရှိပါ့ရှိတယ်ဟုတ်လား မှန်ပါတယ်ဆရာ ဒီဒါပြီးတဲ့ဒုလူစုကတော့အဲ့ဒီအိမ်ကျောင်းစီကမြို့ကနိုင်ငံဆိုလို့ရှိရင်ဖြင့်အမလီအဲ့ဒါတွေတကယ်ရှိတဲ့တရားတွေပဲတကယ်ဟုတ်တဲ့တရားတွေပဲတကယ်မှန်တဲ့တရားတွေပဲမယုံကြည်ဘူးလား ယုံကြည်ပါရဲ့ဆရာ မယူဆဘူးလား ဒီစားပါရဲ့ဆရာ မဆွဲလာဘူးလား ဆွဲလာပါရဲ့ဆရာ အဲ့ဒီအယူအဆတွေကမှားသလားမှန်သလား မှားနေပါရဲ့ မှားရဲ့ဘာအယူလို့ မိစ္ဆာယူပါ ဟောမိစ္ဆာအယူတဲ့မိစ္ဆာအယူနော် မှန်ပါရဲ့ဆရာ တမန်တော်ကြောက်ကြကောင်းပါလေဒါကြောင့်မိမိကိုယ်တိုင်အားဖြင့်မာတော့အယူယူနေတဲ့မိစ္ဆာဝါဒမိစ္ဆာဒိဋ္ဌိဖြစ်လို့လည်းဖြစ်မှမပြီးကြနော် မှန်ပါရဲ့ဆရာ ဒီအဲ့ဒါပြည့်ရတရားကြီးဒါလောကကြီးဒီကုလုံးရှားပြီးတော့အကုန်ရှားပြီးတော့ဝေဖန်ကြီးဟိုအိမ်လုံးကရိယာလေးရစပြီးတော့ကိုယ်အိမ်နဲ့ကိုယ်ပြန်ပြီးကြည်ပါတပွဲကလေးထိုင်ဒီဦးစင်တန်ရအစိုက်ကြရအကုန်လုံးနော် မှန်ပါရဲ့ဆရာ အိမ်ကြီးတကူတော့စပြီးတော့ဝေဖန်ကြီးဟာလက်စားတာဒါရီဝုဒ္ဓပစ္စည်းပြီးပါမှတရားတော်ပါဇက်ကသမုတ်လွတ်လိုက်တာကြီးအမိနာမတတ်လွတ်တာကြီးပဲငကူကရှိရဥစ္စာတွေမို့တို့ကတော့ရှိတယ်မှားပြီးတော့တကယ်ယုံကြည်ဆွဲလာတဲ့အလုပ်ကြီးတွေပါလားလို့ကိုယ်ရင်လည်းပူကြမ်းအခုနပြောတဲ့ယောက်ျားမိန်းမငါသူတို့ကယောက်ျားမိန်းမပုဂ္ဂိုလ်တော်ဝါဆိုတော့လည်းပြန်ကြည့်မောင်ဖြူမောင်ကြီးအစိုက်ဒါလူဒါကမိန်းမဒါကယောက်ျားဒါကလေးဒါကလူကြီးအစိတ်အတိတ်ရအပြည့်ဟုတ်လား မှန်ပါရဲ့ ဒါခွေဝဲကျဲငဲဒါကနတ်ဒါဓမ္မ30ပုံ3ပုံသူ3ပုံသားတွေအကုန်လုံးလျှောက်ရှားကြီးအခုအောင်ရှိ မရှိပါဘူး ဘာလို့ရှိနော် မှန်ပါရဲ့ဆရာ ဒီကိုယ်ကငါပြောတဲ့မောင်ဝရဲ့ဥပမာလေးပြန်ပြန်တွေးကြည့်ပါဘာမှမရှိဘူးဒါပေမဲ့အဲ့လိုပြောပြီးတဲ့သဘောကရှင်းနေမှရှင်းတယ်ဘာဖြစ်လို့ဒီကုနာပြောတဲ့မောင်ဖြူဆိုတဲ့လူလည်းပဲလူကောင်းကြီးငုတ်တုတ်ကြီးရှိနေကြတယ်သဘောကလည်းတိုင်းဆိုတော့ဝိတ္တိပစ္စည်းလည်းသင်များရှိနေကြတယ်ဆိုတော့ဘယ်နဲ့လဲဒါရီကသေချာကြည့်တော့လဲတကယ်ရှိနေပါပဲဒီပစ္စည်းတွေကနော် မှန်ပါရဲ့ဆရာ ဝိတုပစ္စည်းကြီးကြိုင်လို့ကြလို့ရတာဒီအတုံးလုံးအခဲတွေအဖြစ်ပြပန်းပန်းကြီးတွေနဲ့ဒီလိုဖြစ်နေတဲ့ပစ္စည်းတွေကိုဒါမရှိဘူးဆိုလို့ဟုတ်နိုင်ပါမလားလို့သတူလို့ရုပ်တရားအားဖြင့်ဒီညာလင်းမှလင်းရမယ်လို့ဒါပြီးတဲ့ဒီညာမှာဒီချိန်လေးမလင်းတော့ပဲနောက်နောက်မှရုပ်တက်ကိုယ်တိုင်လက်သိကြတော့ဒီကရှင်းနေပေါ်လိုက်ဘာမှမရှိတဲ့ဒီကပေါ်လိုက်နော် မှန်ပါရဲ့ဆရာ အခုတော့အတုံးလုံးအခဲဆိုတဲ့အစိုးလေးကတောက်လေးပေါ်ပါနော် ရောက်သေးပါဘူး ဒါအုတ်ခဲဆိုလဲခဲကြီးအခဲလိုက်ကြီးဟဲ့အတုံးလုံးခဲကြီးရဲ့ကြောက်တုံးကြောက်ခဲဆိုလဲဟာအတုံးလုံးခဲကြီးရဲ့တကယ်ရှိတယ်မှမဟုတ်ဘူးလား မှန်နေရတယ်ဆရာ လုံးလုံးဘာမှမရှိတဲ့တရားတွေနော် မှန်ပါရဲ့ဆရာ ဘာမှရှိပါဘူးရဲ့တင်စေအားဖြင့်ဗဇာပြားကမသမဏထွက်လာရဲ့ခေါ်သမုတ်ထားတဲ့သမှုရိပညာတွေကပညာတရားတွေပါပညာတရားကြီးနော် မှန်ပါရဲ့ဆရာ လုံးလုံးဘာမှရှိဒါကြောင့်၎င်းမရှိသောပညာတရားကြီးဟာသောသောပြောထားတဲ့မောင်ဝဆိုတဲ့ဥပမာနဲ့နှိုင်းစာပြီးပြန်တွေးကြည့်ကိုယ်လည်းကိုပြန်တွေးကြည့်
ငါကူငါပြန်တွေးကြည့်ပါရှိလဲဘာမှရှိနော် မှန်ပါတယ်ဆရာ မရှိတဲ့သဘောတရားတွေကိုရှိတယ်ဟုတ်တယ်မှန်တယ်နဲ့ယူဆနေကြတဲ့အယူဝါဒတွေလို့ဒါကြောင့်မရှိတော့ပြည့်တရားကြီးဟောကြပြောကြပြကြသကြမလိုပါဘူးမလိုပေမဲ့တို့လူကြီးကအဲ့ဒီမရှိတော့တရားကိုပဲမရှိတဲ့ပြည့်တရားကိုပဲတကယ်အရှိမှတ်နေကြတယ်အမှားအသားတွေလွဲနေတယ်လွဲအယူအဆတွေလွဲနေတယ်လွဲနေလို့သန္တရာတွေကခဏိတိမကျုပ်ပဲမလုပ်ပဲနေရတယ်တဲ့နော် မှန်ပါတယ်ဆရာ အဲ့ဒီလိုမှားတဲ့အယူယူထားတာမိစ္ဆာဒိဋ္ဌိကိလေသာခေါ်ပါတယ်ဒိဋ္ဌိကိလေသာခေါ်ပါတယ်နော် မှန်ပါတယ်ဆရာ အဲ့ဒီဒိဋ္ဌိကိလေသာကြီးသင်ရှားရှိနေရင်ဘယ်တော့အခါမှမမရနိုင်ဟုတ် မှန်ပါတယ်ဆရာ မရပါဘူး မရနိုင်ပါဘူးဆရာ ဘယ်တော့အခါမှမရနိုင်လို့ရှိရင်နိဗ္ဗာန်ရပါမလား မရနိုင်ပါဘူးဆရာ နိဗ္ဗာန်ရောက်ပါမလား မရောက်ပါဘူးဆရာ နိဗ္ဗာန်မရောက်ရင်ဒုက္ခကပြင်းကင်းနေမှာမလား မကင်းနိုင်ပါဘူးဆရာ ဒီဒုက္ခကပြင်းမကင်းနိုင်ဘူးတဲ့သံဃာရဲ့တဝက်လေးနေရာဖြစ်လျာဘဝမှာဥပိစုကြီးနာဘေစုကြီးဖေဘေစုကြီးဒါဝိဇုတရားတွေပေါ်တယ်သံဝိဇုနော် မှန်ပါတယ်ဆရာ ဖြစ်လို့မရဘူးတဲ့ပဋိသေခဏကစပြီးတော့ဥပိစုဆိုတဲ့ဘေစုကြီးသံဝိဇုတာပြီးချွတ်ရသေးတယ် မရပါဘူးဆရာ နာဘေစုကြီးတဲ့တနေ့တွေတော့နာတော်မှာကိုယ်သက်တော့ယောဂဝရဏပြီးနေကြပြီးတော့နာတော်မှာပဲမလွဲတော့နော် မှန်ပါတယ်ဆရာ အဲ့နာဘေစုကြီးဆိုတဲ့သံဝိဇုကြီးသွတ်တယ်ဆွရအောင်လား မရနိုင်ပါဘူးဆရာ နောက်ဆုံးပြပြေတော့မှာပဲတဲ့ပြေဘေစုကြီးဆိုတဲ့သံဝိဇုကြီးချွရအောင်လား မရနိုင်ပါဘူးဆရာ အဲ့တော့သံဝိဇုတရားတွေပေါ်နော် မှန်ပါတယ်ဆရာ တဘွားလာရဲ့ဒီသံဝင်းကြီးတွေဆွလိုက်ရဲ့တဘွားလာရဲ့သံဝင်းကြီးတွေဆွလိုက်ရဲ့တဘွားလာရဲ့သံဝင်းကြီးတွေဆွလိုက်ရဲ့ဆွမိလည်းဘယ်တော့မှချုံမရရပါဘူး မရနိုင်ပါဘူး ဆွမရရင်လည်းခါရပါခါဘူးလား ခံရပါဘူးဆရာ စောင်းလွတ်ပါအောင်လား မလွတ်ပါဘူးဆရာ ဒီဒါကြောင့်ဝါပေါင်းများစွာဆက်ကအနမတိကတသန္တရာလုံးကလာကြတာတဲ့တို့လူတွေလွန်ခဲ့တဲ့ဘဝတွေပြန်ပြန်မမြင်ကောင်းလို့တော့မြင်ကောင်းရင်ကြောက်ကြမယ်ကိုဘွားတို့ကငါဘယ်လိုပြေးမျိုးနဲ့ဘေးဆိုးနဲ့ပြေးခဲ့တယ်ဘယ်လိုအသေးမျိုးနဲ့ပြေးခဲ့တယ်ဘယ်လိုအသေးဆိုးနဲ့ပြေးခဲ့တယ်ကိုဘွားဖြစ်နေပြန်ပြီးမြင်တတ်လို့ရှိရင်ဒီအကျိုးတရားတော့ဗုဒ္ဓရကြမှာပေါ့နော် မှန်ပါတယ် ကိုတော့ဘုရားဘွားဖြစ်လာတဲ့ဘွားကြုံရှိတဲ့နောက်ပိုင်းဒါမှမသိအောင်လား မသိပါဘူးဆ မ ရာ သိနိုင်ဘူးတဲ့မသိတော့ကြောက်ဘူးနော် မှန်ပါတယ်ဆရာ ကြောက်ဘူးသိရဘွားမှာတစ်သက်တစ်ခါတွေ့နေတဲ့အဆမ်းမလို့ပဲဆိုတော့တချို့လည်းရေရည်ပြင်ပြီးတော့မိုက်ကြတာပဲလို့မိုက်ဘူးလား မှန်ပါတယ် အေးဘိုးဒီနေ့ဒီနေ့ပဲဆိုပြီးတော့တချို့လည်းရေရည်ပြင်မိုက်ကြတာပဲအဲဒီလိုတသံဃာလို့မိုက်လာတာသံဃာဘယ်လောက်ရှိရလဲဆိုတော့အနမတေကသံဃာလို့ခေါ်ပါတယ်အနမတေကသံဃာဆိုတော့ရေတော့လို့မကုန်ပါဘူးတဲ့ဒါပေမဲ့မင်းတို့လာရတဲ့သံဃာကြီးဟာလုံးရတဲ့သံဃာရေတော့လို့မကုန်တော့ မကုန်နိုင်ပါဘူးဆရာ မရှိလားကွယ် ပြလျားပါ ဖြေလိုက်တာလို့ဒါဖြင့်ဒီလိုတမက်တဖို့မှမရကြလို့ဒီတဲ့ပုတ္တဇဉ်ဘွားနဲ့အန္တပုတ္တဇဉ်ဘွားနဲ့နေကြမယ်ဆိုလို့ရှိရင်နောက်သွားမယ်သံဃာကြလဲအနမတေကသံဃာလို့ခေါ်ရဗျာနော် မှန်ပါတယ်ဆရာ နောက်ကျင်လျာဦးနဲ့သံဃာလဲရေကျွတ်လို့မကုန်ဘူးတဲ့မရှိဘူးလားကွာ ပြပါတယ်ဆရာ ကြောက်ကြအမှန်တန်ကောင်းတယ်တွေ့ကြနော်သိုးသောပြောလို့နောက်ကြောင်းပြန်မြင်တတ်ရဲ့ပြည့်အာဝိကရသူတော်ကောင်းကြီးဖြစ်ကြမှာပဲလို့နောက်ကြောင်းလည်းပြန်မမြင်တတ်နော် မှန်ပါတယ်ဆရာ ဒါပြီးတော့နောက်ကြောင်းပြန်မမြင်တတ်တော့ကအခုလက်ရှိဘဝမှာပဲကိုယ်ကိုယ်နဲ့မတွေ့သေးတဲ့မိမိမျက်မှောက်မှာပဲတယောက်ပြီးတယောက်တွေ့ရတဲ့ဘေးဆိုးတွေကိုပြန်ပြီးတော့ဆင်းရဲစဉ်းစားကြည့်ဘယ်လိုခံသွားကြရဲဘယ်လိုပြည့်စည်ကြတော့ငါတဲ့ကြီးတွေဘယ်လိုတွေပြေးကုန်တော့ငါငယ်သားတွေဘယ်လိုတွေပြေးကုန်တော့ငါနဲ့ရေလူတွေဘယ်ပုဂ္ဂိုလ်တွေပြေးကုန်တော့ငါတော့မပြေဘူးကြံသေးတနေ့နေတော့ငါပြေဦးမှာပဲငါပြေတော့မှာပဲတွေ့နော် မှန်ပါတယ်ဆရာ တချို့ကလည်းဒီမာနဲ့ကြောက်လိုက်တာဘယ်လောက်ကြောက်လဲဆိုလို့ရှိရင်ပိုက်စာအကုန်ကြခါပြီးတော့ဘေးရင်ချမ်းနဲ့ပေါင်းပြီးတော့အာယုဒိလာနဲ့တွေ့တယ်သွားပြီးတော့တွေ့တယ်အာယုဒိလာဆိုတော့တခြားဘောအသေးပိုင်းချသွားတယ်ဘေးရင်ချမ်းလည်းတခါမေးလို့ရှိရင်အသေး30လောက်ယူလိုက်တော့ရလိုက်တော့လည်းပဲတွေ့လိုက်တာသူပြေးမှလို့လည်းကပြောအောင်လားဗောနော် မှန်ပါတယ်ဆရာ ပြောတယ်သူပြောရပါတယ်ဥမာဟောလည်းပြောကြတာအမခင်ဗျာဗဒါတော့ကြည့်လိုက်တော့ရာအာယုဒိလာနဲ့တွေ့ကြည့်တယ်တွေ့လိုက်ရတာကတော်တော်ကျိုးစားပါနဲ့တွေ့ရပါတယ်
လွယ်ကြည့်တော့အာရုဒ္ဓလာဆိုတာသိမလွယ်လာဘူးခင်ဗျတော်တော်ကြီးကိုတွေ့ရတယ်ခုတွေ့ကြည့်လိုက်တော့ခင်ဗျာအနည်းဆုံး90တွင်းမှာ90ကျော်လောက်မှာပြေမဲ့တရားပဲဆိုဟာဝမ်းမတကားတော့ငါတော့ပြေးတော့မပြေးဟိနော်မှန်ပါရဲ့ကအဲ့ဒါပြေးပြီးနဲ့ပြေးကိုဘေးလေးဆရာဆန်တော့အကူကြီးတောင်းတယ်လို့မပြေးပါနဲ့အကြောင်းနော်မှန်ပါရဲ့ကဘေးလေးဆရာလည်းမတတ်နိုင်ပါဘူးဒီနေ့ကသူဟောတာကနော်မှန်ပါရဲ့ကကိုယ်ရောနေရမယ်ဆိုရဲဒီကျမနေရတာပါပြေးခြင်းသဘောတရားဆိုတာအင်းနဲ့လင်းရမှာလေနော်မှန်ပါရဲ့ကအေးဒါကြောင့်ပြေးမယ်ပြီးတော့ပြေးပြီးကြောက်တော့ကြောက်ပါရဲ့ဒါလည်းမပြေးခြင်းကအပြေးချောက်အောင်ဆိုတဲ့တရားကောင်းတစ်ခုလက်ကကြည့်ကြစို့ဆိုတဲ့အလုပ်တော့ဘယ်တော့မှတလို့ရအမှလည်းမထားဘူးရောဝဲရှင်ဝဲဆိုပြတကြုံကြုံနဲ့တကြုံနဲ့တွားလိုက်မော်လိုက်ကြွားလိုက်တူလိုက်ပါလိုက်ရှားလိုက်ဝက်လိုက်ရှားလိုက်ခူးလိုက်လဲဒါနဲ့ပဲသိကုန်နော်မှန်ပါရဲ့ကဒါကြောင့်သတ္တနာလုံးမှာအနာမတကသတ္တနာလုံးမှာဒုလူကြီးတွေလာတာတကြုံယုံနဲ့ရောရှင်ကြီးလာကြဘယ်တော့မှမျက်နှာမျိုးပဲမရှိခဲ့ဘူးပျော်ဝဲရှင်ဝဲနဲ့ပျော်လို့လည်းမဆုံးပါဘူးဒီတိုင်းလာဘယ်တော့မှတတိတာကလည်းမရရမရလို့ပေါ့ဒီဘဝလာပြီးတော့ငုတ်တုံမဲ့တဲ့ရှိနေကြတာပေါ့အကျဉ်းတန်းလေးတစ်ခုတော့လာတာအခုလည်းတတိတာဥဒ္ဓတွေပါရရပြီးတော့ထိတ်လန့်နေဖြစ်ပြီးတော့တရားရှာကြမယ်ဆိုလို့ရှိရင်သောသောကဒီကကြောက်လို့တော့ကွာသင်္ဃဝါလိတောကြီးမကပွင့်တော်မူကြတဲ့ဘုရားကိုယ်တော်မြတ်ဒီတခုတို့ဒီရှိတဲ့သတ္တနာတိဆိုတာသတ္တနာပြအောင်နော်မှန်ပါပဲဆရာဒီဘုရားจิตတော်ဝင်ရမှာပဲလို့ဒီဆန္ဒအဖြစ်ဖြစ်တဲ့နိဗ္ဗာန်ပြုကရကြပြီးတော့ရောက်တော့ပြီးတော့ဖြစ်မှာပါနော်မှန်ပါပဲဆရာအခုတော့မဟုတ်ဘူးဒီရောငါလာကူလို့တော့ပဲအတူတူပါပဲမဖြစ်ပါဘူးဒီအသိဉာဏ်တွေမပြတ်သားခြင်းတော့ဒီလိုပဲမိမ့်မဲ့မှန်မှန်နဲ့နေတာပဲအခုတော့ဘယ်နဲ့ကြည့်လာလဲဆိုတော့သာသနာ့ရဲ့ပြည့်တဲ့မှာကျုံပြည့်တဲ့အခိုက်အခါကြီးမှာအခုလိုရဲ့ဒေသနာအရာဖြေရှားပြီးတော့ပြလိုက်ပြန်တော့အားရစရာပဲလို့ပြည့်ရပရမတ်ဆိုတဲ့သဘောတရားနှလုံးကိုပဲလုံးသတ်တတ်သွားမယ်ပြည့်ရဆိုတာမရှိတဲ့တရားပါလားပရမတ်ဆိုတာတကယ်ရှိတဲ့တရားပါလားလို့မရှိတဲ့တရားလည်းမရှိမှန်းသိနေကြကြသိရှိတဲ့တရားလည်းရှိမှန်းသိနေကြကြသိလာရင်လည်းလက်မောင်းခလိုက်ပါပြီကွာနော်မှန်ပါရဲ့ဆရာငါတော့အနမတကသတ္တန္တရာလုံးလာတဲ့ဘဝမျိုးတွေထဲမှာဒီဘဝအကျိုးအများဆုံးသောဘဝတို့ကြည့်လာမှသိတဲ့ထဲမှာနော်မှန်ပါရဲ့ဆရာဘာလို့လဲအပြည့်ရာသိစရာဆိုတဲ့အပြည့်တွေထဲမှာအပြည့်မှန်တခုတော့ငါရပြီသတ္တန္တရာလုံးကဘယ်တော့မှမရဘူးလားမှန်ပါဘူးပါဘယ်မှမလို့ကအနမတကသတ္တန္တရာလုံးငါခုနပြောလို့လုံးလုံးမရှိတဲ့ပြည့်ရပြတွေရှိတယ်လို့ယူဆတဲ့အယူဝါဒနဲ့လာတာမဟုတ်လားမှန်ပါရဲ့ဆရာဟိုဘဝတော့လည်းပုဂ္ဂိုလ်တော်ရှိတာပဲယောက်ျားမင်းမရှိတာပဲအတ္တလိယရှိတာပဲဒီဘဝအကြလည်းပုဂ္ဂိုလ်တော်ရှိတာယောက်ျားမင်းမရှိတာပဲအတ္တလိယရှိတာပဲသုံးတိုင်တောတော်ရင်းနေသမုဒ္ဒရာရှိတာပဲဒီလိုလည်းလာရဲ့ဒီတော့ပြေလို့ရှိရင်လည်းနောက်ဘဝဒီလိုရှိဦးမှာနော်မှန်ပါရဲ့ဆရာဒီဝါဒကြောက်ပါဦးဒီလိုပဲသွားမယ်အဲဒီလိုသွားနေတဲ့ကာလပတ်လုံးသံဃာလဲလို့မဆုံးပါဘူးတဲ့ဘယ်တော့မဆုံးဒါကြတဲ့သံဃာရဲတဲ့ကုသိုလ်အကုသိုလ်တစ်မျိုးခွဲကြပြီးတော့ကုသိုလ်များရင်လည်းကုသိုလ်ပြောင်းကောင်းကျိုးချမ်းသာပြီးမှာပေါ့အကုသိုလ်များလည်းမကောင်းတဲ့အကျိုးတွေခံစားမှာပေါ့ဒါလို့နေဒါကြောင့်သူကြုံနေတဲ့အဆင့်တွေအဖြစ်တော်ကြပြက်လိုက်တော်ကြဆင်းလိုက်တော်ကြပြက်လိုက်တော်ကြဆင်းလိုက်လုံးတဲ့ပုံထဲမှာဆုံနေတဲ့နွားလူတဲ့ဒီလိုနှစ်ရပတ်ကနေဘဝမျိုးနော်မှန်ပါရဲ့ဆရာဒါတော့ဟုတ်ကဲ့ပြည့်လို့ဒီမှာရဲ့ဒါကြောင့်အခုမရှိတဲ့ပြည့်တဲ့တရားကိုမရှိမှပြက်ပြက်ပဲပြီးရှိတဲ့တရားလို့ရှိမှပြက်ပြက်ပဲပြီးအဲ့ဒီအသိနှစ်ခုကိုပြက်ပြက်သားလိုက်နားလေလိုက်ဆိုရင်ဟာငါတော့အမှန်သိလာပြီနော်မှန်ပါရဲ့ဆရာငါတော့အမှန်သိလာပေါ့အရင်နဲ့မပြီးအရင်တုန်းကတော့ငါဒီပါဇက်ကထွက်တဲ့အမှန်တို့ပြီအမှန်ထွက်တဲ့တကယ်ရှိတယ်ဒီမှတ်တကယ်ရှိတယ်လက်မှတ်တယ်တကယ်ရှိတယ်လို့ယုံကြည်တယ်အခုတော့ပါဇက်ကထွက်တဲ့အမှန်တို့ရဲ့နောက်ွယ်မှာရှားကြည့်တော့ဘာမှကအမှန်တို့နောက်ွယ်ရှားကြည့်လားနောက်လို့ဆိုတော့ပြောတော့မောင်ဝရေးလို့ခေါ်လိုက်အမှန်တို့နော်မှန်ပါရဲ့ဆရာအဲ့ဒီအမှန်တို့နောက်ွယ်မှာမောင်ဝလိုက်ကြတော့ကြည့်သလားမကြည့်ရဘူးဆရာရှိမရှိရဘူးဆရာရှိပေါ့မရှိရဘူးဆရာအေးဒါနဲ့ရံကုန်မရှိဘူးလား
15 လောက်ဒီအလုံးကျင်းတဲ့မှာတောင်းပါလို့ဘယ်လိုတွေ့ရဒါ15ရက်တည်းမကဘူးသူတို့က1လ2လ3လဆိုသူတို့ပဲဆက်ပြီးတော့ပြီးလို့ဒီနေ့ကတော့တောင်းပါကြဒါကြီးကလာတာကတရားပြလာတာမဟုတ်မျက်စိပြအောင်လာတာဖြစ်နေတယ်စိတ်ရမကိုမြတ်ပြပြီးတော့တောင်းတမှန်နဲ့ပြန်သွားဒီကျင်ကားကပြင်ထားတော့နှိပ်ကြီးတာပဲသိလိုက်တာမှရင်လို့ရှိရင်လည်းဒီအလုံးကျင်းမှာတကြိမ်တစ်ခါတော့ဖြင့်အခွင့်သာကောင်းတာရဲ့ဘယ်လိုလဲပြင်ပြီးသွားလဲဒီစကားအရာအခုတော့အခွင့်သာကောင်းတယ်ဆိုတော့အလို့ရောက်ဒါကြောင့်လို့ဆိုတော့ခုနှစ်ကြိမ်ကြည့်ခုနှစ်နှစ်ကြည့်ဆရာဦးအောင်လည်းလာပြီးတော့ပြင်ပြီးသင်တန်းတယ်ဒါရဆရာဦးအောင်ကအခုတော့ပြင်လည်းဒုက္ခများဒီနေ့တော့မလာနိုင်တာအမှန်ပဲဒါကအလုံးကျင်းအမှုကြောင့်အဖွဲ့ဥစ္စာလုပ်တဲ့ပုဂ္ဂိုလ်များနဲ့အင်တန်ရောက်ဆိုပြီးတော့လာပြင်လာကျွန်တော်တို့ကလုံခဲ့တဲ့နှစ်ကလည်းပဲအထူးနေရသိကြရတာလေဒီနေ့လည်းဆရာဦးအောင်ကလည်းမလာနိုင်လို့ဒီနေ့လည်းပြရလို့ကြည့်ဒီလိုလည်းဆရာကိုယ်ကအရင်တကယ်ကတပင်းပြီးလာတကယ်တကားတော့အခွင့်လာကောင်းပါရဲ့ဒီလိုလည်းဒီအခွင့်လာကောင်းတယ်ဆိုရဲအတိုင်းပဲအခုတော့အခွင့်လာပြီးဖြစ်ပါတယ်တခုခုတည်းနဲ့သိကြတဲ့အချိန်ဒါအခွင့်ပါတဲ့အချိန်မှာလေဒါကြောင့်ဒီချိန်တော့ရင်ကျွန်တော်တို့ကိုဆရာပြန်ထားတဲ့နှုတ်ကြီးသိတတ်တဲ့အမြားဖြင့်တတ်တဲ့သိမြင်မှာမရမကဆိုလို့လာပြီးတော့ပြင်ညာခေါ်ကြတယ်အဲ့ဒါနားတော့အာနာပါနာနဲ့လောက်လာတာပါပဲဒါကြီးလို့ဆိုတော့ကိုယ်ရင်ကိုယ်ရတာဘယ်လည်းမခွာရင်ကိုယ်လူကိုယ်ပါဘုရားတပည့်တော်ကလည်းဒီလိုပဲတဲမခွာသေးခြင်းသူတို့ကအမျိုးတကြီးသူတို့ဝင်ထွက်သွားလာပြီးတော့လူရတဲ့ဆန္ဒရှိအဲ့ဒါကအရင်ကပြင်ထားတဲ့နှုတ်ကြီးဆက်ပြီးတဲ့နေရာဖြင့်လောက်လာခြင်းပါပဲလောက်လာကြတော့လည်းဒီနှုတ်ကြီးဆက်ပြီးတော့ဆိုတော့တန်မြတ်နဲ့ကြည့်ပြီးတော့မဖြစ်ဘူးဒီမှာကငါသင်္ကားလို့အများအပေါ်မှာဒီလိုမြင်လို့မိမိကြည့်တယ်မိမိတတ်တယ်မိမိနားလို့တယ်မိမိတန်ခါမှာဖောက်ရပြရရတယ်ဆိုတဲ့အနေအချင်းအများပင်လာလည်းရပါပြီဆိုတော့ဒီမှာလည်းပါလာခဲ့ဒါကြောင့်ဒီစီရမရောက်တော့ဒီမှာပုံမှန်တစ်ခါတောင်းပေးတာဒီလိုတရားပွဲနဲ့လည်းမတူဘူးဒီကနေ့တခါဆိုတခါလုံးလာဦးလားပြောတော့မို့ကိုယ်လည်းတန်ត្រာထားရပြရနိုင်တယ်ဒီလိုမှမဟုတ်လို့ဒီတခါမှာသိစီရနာပြီးကြပြီးတော့မာရဟောရလို့ပေါ့အခုတရားပွဲစဉ်တွားနာလိုက်ဒီတရားပွဲတွားနာလိုက်နာကမှမှတ်တာအဲ့ဒီလောက်ပြီးတော့ဒီကနေ့ရမှာလည်းမဟုတ်ပါဘူးဒါကြီးလို့ဒီမာရဟောရဆိုတာလည်းနာကောင်းလို့များတာပဲအကျဉ်းအားဖြင့်ဘယ်လိုပြနေမှာအဲ့တော့ယကြီးတဲ့ရောက်တော့ငရင်တောင်ကြီးကလေးအားစားပြီးတော့တရားနာတော့များပြီဒီလိုတရားနာပြီးတော့အကျဉ်းကြီးပြန်ယူပြီးမှတ်လို့ရအောင်ကြောင်းစီအဲ့တော့ဒါအကျဉ်းများဆိုတာနာတာတော့လေဒီလိုအသိဉာဏ်နဲ့မှာရကြတဲ့ဘုရားများခေါ်ကြတော်မူတော့တာမုတ်ကံပိကဒေသနာအဖြစ်ဖြစ်တယ်လို့ရုပ်တို့နာမ်တို့ခန္ဓာတို့အာရဏတို့ဓာတ်တို့အစရှိပြီးအားဖြင့်ဘယ်ကလေးများပြတ်သားတယ်လို့ကိုယ့်ကိုယ်ပြန်ပြီးတော့မျိုးုံထုတ်အဲ့ဒါမပြတ်သားရတိတ်ကြများတာဒါကိုလည်းဒီလိုပါပဲရှိရင်ရှိတော့တော့ငါဒီလိုလေးပြလာလူလမ်းရတဲ့အချိန်ကစဒီမင်္ဂလာနာမှုရှိတယ်တရားနာလိုက်တာအလွတ်လာဟောတဲ့တရားပွဲရှိလို့တရားနာလိုက်တာတရားနာတော့အချိန်ကြီးပြန်ပြီးရေတွက်ပြီးမှတ်မိကြအကြောင်းကြီးတော်တော်များရဲ့ရလာများတော့မြတ်တာပြတ်သားလည်းမျိုးဒါလည်းပြတ်သားနားရာရှိအဲ့ဒီအသေးတွေဒီအမျိုးတွေဒီဒုက္ခတွေနားလေလေဒီကနေ့မျိုးစပြီးတော့ပြီးကောင်းခြင်းကားတော့သိတဲ့မှာအကျဉ်းချင်းထပ်တော့ဝေဒန်သိတာပြီးမှဒီကနေ့ပြီးကောင်းခြင်းဖြစ်ပါဒီတော့ပြီးကောင်းလာတော့နှစ်ပြိဆိုတာမေးကြည့်လို့ရှိရင်မသိတဲ့ပုဂ္ဂိုလ်များဖို့ဆိုလို့ရှိရင်ပြောရပြီတာပေါ့ဒီလိုစိတ်ကြီးပေါ်ပြီးတော့သိလူကြီးတွေဒီမျိုးတွေဒီသားချင်းဟုတ်ဒီတိုင်းကနေလို့ရှိရင်ဒီသာသနာကြီးကိုဖြည့်ဖြည့်ကျင်ကျင်လက်เสียအကြောင်းရှိဒီတိုင်းကိုဒီတိုင်းသိကြမှာပဲ
ဒါကြောင့်ဒုလူမျိုးတွေဒုမိတ်ဆွေတွေဒုသားချင်းတွေသူ့အရင်ကပါရာဒီဆရာကြီးဒီပုဂ္ဂိုလ်တွေဘယ်နဲ့လုပ်ပါဒီလိုလုပ်လို့ဩရယနာရဆိုတာလဲငါကိုယ်တိုင်ဝေဖန်ကြည့်တော့ကြားကမှနောက်ကနာကမြဆိုတော့ကြည့်လို့တော့ကြတာပဲရုပ်လည်းမပြတာနာလည်းမပြတာခန္ဓာအာရဏတတ်ကြတာထားတော့ဒါရင်ဒီမျိုးနဲ့ဒီဆိုးနဲ့ဒီလိုလုပ်ကြတယ်ဒီလိုနေမှာလေဘယ်နဲ့လုပ်တာပြင်ရပြအောင်ပြင်မိတ်ဆက်တာဖြစ်နေကြာနာမှာကြောင်းညာပြင်ကလေးပေါ့တလုံးချင်းနဲ့ပြင်ကြပေးလို့ဒါလည်းလက်ကြီးကြောင့်နေကြီးကြပါရှင်းလားစကားစားပြီးတော့ငယ်ဒီကလေးလေးတွေကျင်းကြပြီးတော့တော်ကြတော့ဒီအနေဆိုပြီးတော့အဆက်ရတဲ့သူတတ်တဲ့သူအောင်ရင်တတ်တော့လိမ္မာတော့ဒါတွေကြီးဒီလိုလုပ်တယ်လို့ဖြစ်တယ်ဒါပေမဲ့ဒုသာသနာကြီးကဒီနည်းနဲ့မျိုးလို့မတော်ဘူးဒီလိုတော့လောကီကြောင်းသားတွေပဲအဆက်အတတ်ပြီးပြီးတော့စီးကမ်းလေးနဲ့တွားရင်ဖြင့်ဒုလူကြီးတွေတော့ဆိုမဟုတ်ကြဒီသာသနာနဲ့တည်ပြီးတည်မှတ်တော်မှာပဲဒီလိုပြရတာအဲဒီပြရတယ်ဒီကနေ့ရဲ့နောက်ဆုံးကိုအပြန်ပြန်ဖတ်တာဆိုဒီလိုပဲကိုယ်တိုင်အားဖြင့်အတူအဆက်နဲ့ဂုဏ်ရကလေးတွေနဲ့ချကြည့်ဒီလိုပြလို့ရှိရင်ဒီလိုကြည့်မှာပဲဒီလိုကျင်လို့ရှိရင်ဒီလိုတတ်မှာပဲဆိုတော့အကျဉ်းလေးကိုချပြီးတော့မှမြေစားခရမ်းပြတဲ့နေရာချင်းဆိုတော့လာချင်းမကျင်းတဲ့လူငယ်လူရွယ်လေးတွေငါးရစားဆဲစားသူတွေပေါ့ဒါလေးတော့စပြီးပြင်ကြပြီးလက်ဒီအားဖြင့်လည်းတန်တောက်လိမ္မာလာတာပြီးတယ်ဒီလိုညာလေးပြတ်မနေနေနဲ့ကြက်တာကနားလေတာပြီးတယ်ဒါရင်ဒီလုံငန်းကတော်တော်ခရီးရောက်တဲ့လုံငန်းတွေအဲ့ဒီချိန်ကစပြီးတော့ဝိပဿနာသင်တန်းဆိုပြီးအနိတဝိပဿနာတရားကိုသင်တန်းအနေနဲ့ပြေးပြီးတော့သင်တယ်ဆိုတာဗမာပြည်မရှိအောင်ကြားရပါလေဒီအချိန်ကစလို့မရှိကြလဲဆိုတော့ဒီကနေ့ခူတော်ပြီးလို့လုံးလာရောက်တဲ့အချိန်ကမှဗမာပြည်လွတ်လပ်ရေးကြီးလာတာဒါကဗမာပြည်လွတ်လပ်ရေးကြီးလာတဲ့အချိန်မှာဒီတကုတ်ဝိပဿနာသင်တန်းကြီးပြလို့လုံးလာရောက်တဲ့အချိန်မျိုးအဲ့ဒီချိန်ကဗမာပြည်မှာဝိပဿနာမဆုံးရတော့